ဆရာကြီးများအားလုံးခရစ်တော်နာမ၌မင်္ဂလာပါမင်္ဂလာပါဒီကနေ့ညကျွန်တော်တို့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုအတူတူကပြန်လဲဆွေးနွေးဖို့ဝေမျှဖို့ရန်အတွက်ဘုရားသခင်ပြင်ဆင်ပေးတဲ့အချိန်တိုင်းအတွက်ဘုရားသခင်ရဲ့နာမတော်ကိုအထူးပဲချီးမွမ်းပါတယ်ဒီကနေ့ညပါဝင်ဆွေးနွေးခြင်းမှာပါဝင်မဲ့ဆရာကြီးများကတော့ Reverend Dr. Zoba Laphai ဖြစ်ပါတယ်ပြီးရင် Reverend ခွန်ဝင်းအောင်ဖြစ်ပါတယ်ပြီးရင် Pastor Dr. ကပ်ကျင်းထန်နဲ့ Reverend Dr. Timothy Sweetlandman တို့ဖြစ်ပါတယ်ဒီကနေ့ကကျွန်တော်တို့ဆွေးနွေးမဲ့အဓိကခေါင်းစဉ်ကတော့ဧဝံဂေလိတရားနဲ့ပတ်သက်ပြီးတော့ဘယ်လောက်အရေးကြီးသလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဒီကနေ့ညဆွေးနွေးသွားမှာဖြစ်ပါတယ်ဖိတ်ခေါ်ထားတဲ့ဆရာကြီးများပါဝင်နိုင်တဲ့အတွက်ဆရာကြီးများကိုအထူးပဲကျေးဇူးတင်ပါတယ်ပထမဦးဆုံးအနေနဲ့တရင်ကောင်းနှစ်ချင်းအသင်းတော်က Reverend ခွန်ဝင်းအောင်ကနေပြီးတော့ဧဝံဂေလိတရားဟောပြောသက်သေခံရန်ဘယ်လောက်အရေးကြီးသလဲဆိုတဲ့ခေါင်းစဉ်ကိုဦးဆောင်ပြီးတော့ဆွေးနွေးပေးဖို့ရန်အတွက်ခရစ်တော်နာမ၌ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ဒီနေ့ညမှာကျွန်တော်တို့ချစ်ခင်လေးစားတဲ့ဆရာကြီးများနဲ့အတူဧဝံဂေလိတရင်ကောင်းဟောပြောသက်သေခံဖို့ဘယ်လောက်အရေးကြီးသလဲဆိုတာကိုဆွေးနွေးတင်ပြခွင့်ရလို့အထူးပဲဘုရားသခင်ကိုကျေးဇူးတင်ပါတယ်ဒီကိစ္စအတွက်ပြင်ဆင်ပေးတဲ့ဆရာကြီးစောကေကိုလည်းအထူးပဲကျေးဇူးတင်တယ်တမန်ကျမ်းစာထဲမှာကြည့်တဲ့အခါဧဝံဂေလိတရင်ကောင်းဟောပြောခြင်းကအင်မတန်အရေးကြီးတယ်ဆိုတာကိုသခင်ယေရှုကိုယ်တိုင်ရောအသင်းတော်ကောင်းဆောင်များရောနောက်ပြီးတော့အပြစ်ငရဲကြခံရတဲ့သူများထံကရောကျွန်တော်တို့ပြောကြတဲ့အရာကိုအနေငယ်ဝေမျှချင်ပါတယ်ပထမဆုံးဧဝံဂေလိတရားဆိုတာရုပ်တရားဆိုတော့ဘာလဲလို့မသိမှဆိုလို့ဧဝံဂေလိဆိုတဲ့စကားလုံးကတော့ဂရိစကားဖြစ်ပြီးအဓိပ္ပာယ်ကတော့ဝမ်းမြောက်ပွဲတရင်ကောင်းဖြစ်ပါတယ်ဘယ်အရာကိုဝမ်းမြောက်ပွဲတရင်ကောင်းလို့ခေါ်မလဲပျက်စီးခြင်းရောက်မဲ့လူသားအားလုံးကိုလူစားတိခံယူတဲ့သခင်ယေရှုရဲ့အသေးခံခြင်းထမြောက်ခြင်းရွေးနှုတ်ကယ်တင်ခြင်းအပြင်ဖျားသခင်ပြင်ဆင်ပေးတဲ့အခမဲ့ကြီးစုတော်အဲ့ဒါကိုတရင်ကောင်းဖြစ်ပါတယ်တရင်ကောင်းဆိုတာအမျိုးမျိုးရှိနိုင်တယ်ကင်ဆာယောဂါဖြစ်တဲ့သူတွေဆေးတွေ့တဲ့ခါမှာအယံဝမ်းမြောက်ကြတယ်ဒါလည်းတရင်ကောင်းပဲဒါပေမဲ့ဒါလူနည်းစုအတွက်ပဲဖြစ်ပါတယ်တချို့ဝမ်းမြောက်ပွဲတရင်တွေကလူနည်းစုအတွက်လူမျိုးတစုအတွက်နိုင်ငံတစ်ခုအတွက်ပဲဖြစ်ပေမဲ့ဒီနေ့ဧဝံဂေလိတရားဆိုတဲ့ဝမ်းမြောက်ပွဲတရင်ကတော့လူအားလုံးအတွက်ဖြစ်တယ်လို့လုကာ2:7မှာယနေ့တွင်တဲ့ဒါဝိဒ်မြို့မှာကယ်တင်သောအရှင်ဟာဖွားမြင်ခြင်းကိုခံပြီးလူအပေါင်းတို့သည်အလုံးဝမ်းမြောက်ဝမ်းသာစရာတည်င်းကိုတင်တို့အားငါကြားပြောရ၏လို့ပြောတဲ့အတွက်လူအပေါင်းလို့ပြောပါလေ။အော်ဒီအရာကပဒမအရေးကြီးတဲ့အတွက်ကြောင့်ဧဝံဂေလိတရားဆိုတာလူအားလုံးအတွက်ဖျားသခင်ဖက်ကအခမဲ့ပြင်ဆင်ပေးတဲ့အပြစ်လွတ်ခြင်းတရားဖြစ်ပါတယ်။သခင်ယေရှုကိုယ်တိုင်ကလုကာ14အငယ်40မှာအပြစ်လွတ်ခြင်းတရားကိုယေရုရှလင်မြို့မှာဆိုင်လူမျိုးတကာတို့အားဟောပြောရမယ်လို့မိန့်မှာထားပါတယ်ပြီးတော့မာကုအခန်းကြီး16ငယ်15မှာလည်းသခင်ယေရှုကိုယ်တိုင်နှောက်ဆုံးသူမိန့်မာတဲ့အရာကလူမျိုးတကာတို့ကိုဧဝံဂေလိတရားဟောပြောပါလို့သူကိုယ်တိုင်မိန့်မာတဲ့အတွက်ကြောင့်ဒါကအင်မတန်အရေးကြီးတဲ့အရာဖြစ်ပါတယ်။ဘာကြောင့်ဆိုသခင်ယေရှုကိုယ်တိုင်နှောက်ဆုံးမိန့်မာတဲ့အရာကအဲ့ဒီဝမ်းမြောက်ပွဲတရင်ကောင်းဧဝံဂေလိတရားကိုဟောပြောဖို့ဖြစ်ပါတယ်။ဒါကြောင့်မလို့ပြီးတော့သခင်ယေရှုကိုယ်တိုင်ဘာပြောလဲဆိုတော့ဒီငါကိုအမိမပြုတ်လင်အဘယ်သူမြခမဲတော်ထံသို့မရောက်ရလို့သူပြောထားပါတယ်ငါဟာလမ်းခီးဖြစ်တယ်ငါဟာတမန်တရားဖြစ်တယ်ငါဟာအသက်ဖြစ်တယ်သူ့ကိုအမိမပြုတ်ဘူးဆိုရင်ဘယ်သူမှဘုရားသခင်စီကိုမရောက်နိုင်ဘူးလို့ပြောတဲ့အတွက်ကြောင့်ဒီဧဝံဂေလိတရားဟာအင်မတန်အရေးကြီးမကဘူးအဲ့ဒီဧဝံဂေလိတရားကိုကျွန်တော်ယေရှုခရစ်အားဖြင့်ပဲဖြစ်တယ်သခင်ယေရှုရဲ့ကြီးစွာတော်အားဖြင့်ပဲဖြစ်တယ်ကိုယ့်ရဲ့ကုသိုလ်သီလအကျင့်အားဖြင့်မရနိုင်ဘူးဆိုတာကိုကျွန်တော်သက်သေခံဟောပြောဖို့ဖျားသခင်ကအလိုတော်ရှိတယ်သခင်ယေရှုခရစ်လည်းအမိတ်ဆိုတာမဖြစ်မနေလုပ်ရမယ့်အရာဖြစ်ပါတယ်ဒါကသခင်ယေရှုဖျားကိုယ်တိုင်ပြောခဲ့တဲ့အရာဖြစ်ပါတယ်ပြီးတော့သခင်ယေရှုကိုယ်တိုင်ပြောလဲတပည့်တော်တွေကိုတရင်ကောင်းပြောခိုင်းတဲ့အခါမှာတပည့်တော်တွေကဝမ်းမြောက်စွာပြန်လာပြီးဘာပြောလဲဆိုတော့ကျွန်တော်နှက်ဆိုးကိုတော့မှနှင်ထုတ်နိုင်တယ်
อันนั้นก็ยิ่งในลูกเปียวได้ขมาตะเคียนชัวนัดสู้กูนินเท่าไหนตัวเจ้าว่าไม่เอาชิมไม่ชินเอลูกเปียวบาร์ลูกกะใครจะเสียเงินได้เสียมาเต็มด้วยนามหาก้าวเงินในงานกูเสียเงินตัวดากูเบว่าไม่เอาจับลูกเปียวบาร์อดีตเบียตะเคียนชุกคริกะเบนี่มาว่าไม่เอาสิชินเลยตุกอะไรเบมาว่าไม่เอาทะเลสวยดีลูกอาลงเกณฑ์ที่ยาวบีก้าวเงินเสียเงินตัวดากูเบว่าไม่เอาตัวเจ้าทีนี้จะรู้ว่าไม่เอาชินอะล้อกะมาเนาะอันนั้นก็ยิ่งเนี่ยมาชิคเอาชิมแต่ไม่แต่แค่ไอ้เหี้ยมีการรอก้าวเก็บมาเว้นซาฟุไอ้ละก็ว่าไม่เอาบ่อยแต่เด้งก้าวทิพย์ไปไอ้ดิเอวิตเรื่องสักว่าไม่เอาบ่อยแต่เด้งกูฮอบาลูแต่แค่ยังช่วยอะไรไม่มาชิมทิพย์ไปนั่นเป็นเนี่ยก็อัตเต้นเราก้าวสาวตอนนี้อาเพียงตำมันดอริกูแรงก็เลยเอวิฮอบยาบุไอ้เช่นไอ้ฮิจิเตสุรากูตัดเอกคำว่าไอ้ฮิจิตังกูปรมาสมชิมบอลูพิโอเรสก้าวพิโอเบียชิมมาชิมบอลูกาแต่มาจังสันเนี่ยเท่าทับเปียวเปียชิมมาเลยแต่ตาลอนเนี่ยออร์สปรมาสอนขันจิตติอันเงี้ยคนชิมมาแต่โน้กูชิดตัวจังโน้ตเทงดีมิมิตึงเงี้ยกูช่วยมวยพิสูจน์ตะเกียดูงาโรดีแต่โน้กูน้ำย้อส่งเม็ดเชนิดตะกว่าพยาตะเกียเอวันรีตียากูมีมากะกูอัตตะกูเป็นปีชินอสิตนาสิชิใจแต่ก็ชิมบอลูกูไรพิโอเรสก้าวชิมไปเอวันกลีตียากูมาเก่ากูอัดเด็กกูเป็นปีชเนี่ยสิตนาสิชิเร่งานรู้ดีตีนกูน้ำย้อเลยตะคุกูส่งชงตัวมาเกณฑ์ชิมมาขันซามาเอวันตียาสก้าวมาขันซามาไอ้ฉันน้ำย้อบีเอวันตียากูมาเก่ากูอัดเด็กตัวมาปีแต่ก็อัลลอฮ์ที่ยีจิลลุชิมบอลูกับยอดชิมพิบายน่าตะคุกะเอวันฮอร์เรขามาเช็คไว้ขามาตัวบารีกูติดตัวเลยแต่ไม่ชิมบอลูกูแรงงานมาเช็บบูลูยอมมาคันจีติอันเงี้ยเสร็จชาวมางานดีคริสต์หน่อยเอวิตีอาเจ้าเช็ดเจ้าชิมชิบูอาจารย์บอกว่าโทตีอาดีชิวส่วนในยูดาลูน่าในเฮเลตาลูยงจีตเมียดอตูอปาวดูกูเอตินสินัยดอพยาติเกตุกูรอบแต่เจ้าตูมาเช็บบูเลยป้าเจ้าสิเอลากายงจีตเมียเล็กขันตเมียต่อตูด้วยเกลินชิมชิดแต่ยังชิมบอลูกะตุอันนี้นั่นเปียวเลยหัดกุชิเลยเฮเลต้าลูพิเศษลูยันพิเศษปิญญาชิพิเศษปิญญาเมตปิญญาชิพิเศษลูอมิวมิวเรียจุยหางานในตินเลยชิเลยจุยตินลูขันซาเลยเอวลีฮอเชนสุราตินดอกก้าวสองเลยเป็นหูยงจีดูได้ลูกกูลูกยาเมลูกพิเศษแต่เอวลีมาฮอบุสุยดาจะรู้มาจุยชิเลยจะรู้น่าเลยละกันโลกาเป็นสัตว์จุยเราไปตีละแต่ไม่พยายามที่จะตรีปีเดียจันทร์อาทิตย์จะรู้อีกวิมหอบสิอะไรจุยเต็มเด็ดทุกทีเจ้าบารีเราเชื่อมบอลูกอะไรเงี้ยงามหอบไม่ในมุ้งเลยหอบไม่เนาะจริงเช่นขาตัวลูกเป็นสุดที่ก็ขันจิกูเนี่ยสังกัดเสียชมาเลยยี่ทับไปแต่ถ้าเชื่อมบอลูกอะไรเงี้ยยี่จีเด็กจังกูเยอะอยู่มาเอาตัวกูอะไรเงี้ยดีมหอบไม่ในเด็กพวกกูเดียวพิเศษพี่รอมหอบไม่อาเมงรับพิเศษลูกเดียวว่าเราเดียวก็รอชิมไปดูลูกพิบาร์ชิมไปดูลูกก็รอดูเลยตมันเราเลสกุนเสมาตัวกูพันเดย์ใหญ่เดย์ทุกที่มาลองท่าเดย์ตัดดีไปเดย์แต่เป็นไม่ชิมไปดูลูกก็บาดเลยสิเนาะงารุดีจ้าเล่เนี่ยเล่ชิดอยากกูมาเปียวเบมหอบไม่ในบูพยาธิเกี่ยวกับสกาวน่าท่องทัดเดลูสกาวน่าท่องละก้าวตลาดมาก้าวบุลาเส้นสายไปจับบ้างารัวเราจ้าเล่มีเล่ชิดอยากกูหอบไม่ในบ้าจังเลยแต่มันเราลิสเนี่ยมาทุกทีนามาดอมาแต่ว่างารัวกูเกิดในดอนนามาตะส่งตะคุมีก้าวเงี้ยเอามีจีบออกมาปอมาชิลุชิมบอลูกูแรงกะตะปอเป่าตัวเลยแต่เกี่ยวกับชิมไปดูกะไอ้ยินน้องกะคิด到กูมาตีบุรุษยังแค่เจ้าแต่เด็กพวกกูเดียวคิดแต่ไม่เอวดีตียาเราเฮีจิตเลลูตุตบอเป่าลาเรกะแต่แค่ชูอติขามีท่าไม่เอาเชิงกูตุกไรเล็ดไปขันซาเรกะมาตุกไรกะมาเช็ดมาจับไปเนี่ยจะติขันเลยปีรอทองเทชูเทยาวอีเลยตูออกเดียวเลยนอกเตี้ยวก็รอจากก็รออภิเษกเทมาตอนนี้อภิบาลในงานมายาวดีเลยตะเทจีกะลาสุเรตะเทจีจังจุลอาลูติบิดาพิบาร์ลูกอาเซชาวมาโลกามันในโรงงานเราเอวิเตียสุรากุติเกยุมันใส่เด็กพวกกูพิเศษแต่มากงสีใจมันได้ได้เปลี่ยนมวยเลย
มาในงานมาเปลี่ยนเปลี่ยนสวิตนาคันได้ขามาวุลิเตียหับบเล่ายีจิตเลสเราตูตุปอปอปีรอบโลมาตูเปียนาลูเมียได้ขามาอบะประหังก็ตูต้องบันจีสุปีรอจนะอบะเองก็ลาสุก็เซลบิบาบาลูปุเลอมวยเควพมาหูมีกิจการกิจเปียวพมหูบาเปียวขันเลสเราอีเปลี่ยนเปลี่ยนสวัสดิ์ขันยาอายะดูไม่ยาวสิชิงอ่ะตู้ยิงง่ายเอาสิกูตัวตัดตีคำบิบาปีดรูกุเซลบิบาลูกเปียวแต่เจ้ามาในงานมายาวในเด็ดตุริยาวุลิเตียจ้าผู้ฮอผู้อายุจิตลูแต่ที่จีกูเรงอ่ะตู้เชิงมาตู้ฮอลไม่เอาตู้ยี่ดิกูตู้เปียวเชนเปียวลไม่เอาอคุยไม่ใช่เราจนรู้อคุยสิดีเลยแต่เจ้าจนรู้วุลิฮอผู้บลาวอายุจิตเลยสุดมาในงานมายาวในเด็ดเฮ้ยค่ะแต่ก็ปุ่มยังมาหูแต่แค่ยังชุกอะไรเปียวเลยเพียบเพียบบารีแต่เจ้าดีวุลิเดียฮอชินสุดโลกมาสิดีเลยยงยิดูมีอามุรสังเบมฮอบเนี่ยอาลูเยตาวันพิเดมาพิมันเดฮอบอายุจีเจ้าดีแต่ที่จีพิเดอาเพียงพยาตะเกงอัตริบีบาน้องดับเบิลต์เช็คการอเชิงอายานีนี่บาบีอายาเชิงนี้นี่บีเปดรูมาขันจีโตชิมเปดรูอาเพียงพยากาจันทร์ก็ต้นเนี่ยงารูด้วยอเบตุมีมาเปียสีเบชิตมีอารูดีนาวดายาสิเชงาอลูรอชีวิตงารูก็ตีขันนมีปดูมาเปียสีผู้ชิตมีนาวดายาบีเกณฑ์ชิงขันซาบุตรพยาตะเกียงสิกชิเชนสามเชงาอยางนี้นี่กาละเชงยาวนี่นี่บีดีเชงานาวสงโดคุยลูกเปียวเลยมาบุแต่ยังไม่รู้อีวีฮอบุเอ็มดามาอายีจีนี่เด้เชงกาละพิเดนี่เบคายเนี่ยเงาบะแต่เลยปีดูอาภิพยากาตรีปีเดนอเอพิมพ์มาเชิญเตียวฮอดอนอเอก็ตรีปีเดลูเดกิวมาใส่แต่ไม่นอเอกิวมาใส่เลยเต็มหมดสาวินเนี่ยพิมพ์มาเชิญเตียวฮอดอนอเอลูแต่มาจันทร์สักเปียวเดตัวเจ้าดีดีเชิงชีดิพิเศษไม่ชีดิพิเศษฮอเปียวมาพิเดลูนิติขยี้เลี้ยงเงินเนี่ยมาเลยตรีปีทาเลยแต่เจ้าดีนี่ดีเชิงเชิงอายันนี่นี่บีนอเอตรีปีดาลูเดกิวมาใส่แต่คำมันเราส่งเปียสีเชิงยาวตัวเลยดีนี่เลยพยาตะเกงาจนุกูพิบนี่เวงาใครเอาส่งแต่ก็รอเชิงมียันโลบาเลยดีเชิงอายันอายีเดียเชิงคิดโอตนี่ดวงอะไรจะเสียยี่สองเกกาเปียวตัวเลยยับคู่นี้กาลาหาก้าวส่งเชิงคิดแต่ละก็รอจนุรู้นี่ก็ขันจีชอบเงี้ยเนี่ยมาเดี๋ยวนี้เราเชื่อคุณกันนิดเดียวเราเชิงในตีสกาวงานนาทองบีเกิดอย่างนี้กาลาในติ้งงานมาซาบิหูลาดีนี่ยับคู่เป็นนิดเดียวเราเชิงชียาคูเป็นเกติยานี่กาลาชิดีนี่ดีชิงะที่สุดกาลาเกะคุยชิดมาจากคิงจรุชิสังเกตลาบิตัวดีคุยอารมณ์จรุส่งชงมาคิดเด็ดตัวจังดีชิงะชิงมีกลีอันดีเดียวก็จะนอเปียวเลยคำมาอิวลีฮอบาลูเปียวอันนี้เราก็เกณฑ์เช่นยาวบีเดไอ้เงี้ยเราก็ลุกแค่บีเดกูเราแต่จีบีมาลูดาวลูกบาสิมาฮอบอันดีมาตาดีมีชิวละชิเดเกณฑ์ยาวบีเดอันดีมามีမြေလေရှိသလားရှိတယ်မျိုးဆက်လေအများကြီးဟောဖို့မျိုးဆက်တစ်တယ်တရားသူကြီးခိုင်းတဲ့မှာပြဿနာကမျိုးဆက်တစ်ဆက်ရတယ်နှစ်ဆက်ကဖျောက်တယ်တတိယမျိုးဆက်ကျတော့ဖျောက်မသိတော့ဘာကြောင့်လဲတတိပေးမဲ့သူဟောပြောမဲ့သူမရှိလို့တော့ဒီနေ့မျိုးဆက်တွေကအများကြီးရှိတဲ့အတွက်ကြောင့်အမေရိကမှာဆိုတဲ့မျိုးဆက်တစ်တွေကဖျောက်ကိုသိမသိတော့ဘာကြောင့်လဲဆိုတော့ဟောပြောမဲ့သူအေဝိတတိအေဝိအဖြစ်တည်ခံမဲ့သူရှားသွားတဲ့အတွက်ကြောင့်ဒါခရိယံဖြစ်ပြီးတာပဲဆိုတာလောက်ပဲပေါ်ဆက်ဆက်နေတဲ့အတွက်ကြောင့်ဒုတိယမျိုးဆက်တတိယမျိုးဆက်ကျတော့ဖျားကိုမတိတော့နာမည်ကတော့အမိခံခရိယံဖြစ်ပေမဲ့စစ်မှန်တဲ့အေဝိတရားမကြားတဲ့အခါကေရင်ချင်းကိုတို့သဘောမပေါက်ကြဘူးလှမ်းလွဲသွားကြတယ်တော့ဒီနေ့အချိန်မီလို့တော့ဒီနေ့ကျွန်တော်တို့လက်ထက်မှာပြီးသွားရင်လည်းမပြီးသေးဘူးနောက်မျိုးဆက်အတွက်အေဝိတရားကိုမဖြစ်မနေဟောပြန်အရေးကြီးတဲ့အကြောင်းဓမ္မကျမ်းစာကဟောပါပြောပါတတိပေးပါဆိုတာကိုနိကောခိုင်6ငယ်နဲ့မှာပြောထားတယ်နောက်ဆုံးတစ်ချက်နဲ့နိကော6တက်မှာတင်တို့ဒီဖျားသခင်ဤကြီးဆိုတော့ကိုအကျိုးမဲ့မခံကြနဲ့အဲ့ဒါကိုမာကြီးနဲ့အကျိုးမဲ့ကြီးဆိုတော့ခံစားမဟုတ်ဘူးအဲ့ဒီကြီးဆိုတော့ကိုသူတစ်ပါးကိုပြန်လဲပြီးတော့ဝမ်းမြောက်ပွဲတရင်ကိုဟောပြောဖို့ဖျားသခင်က
ကျွန်တော်တို့ကိုဝန်တာအနေနဲ့ပေးထားတယ်နောက်ဆုံးအမိန့်ကတင်းတို့တွားရလူမျိုးတကာတို့ကိုငါတပည့်ဖြစ်စေမကောက်ဘူးဝါမြောက်ပွဲသတင်းစကားကိုလူမျိုးတကာကိုဟောပါလို့မာကု16 15မှာပြောတဲ့အတိုင်းဒီအရာအရေးကြီးတောင်းဆွေးနွေးချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဆွေးနွေးသွားတာတကယ်ပဲပြည့်စုံပါတယ်တကယ်ပဲအရေးကြီးတယ်ဆိုတာတမန်ကျမ်းစာဖော်ပြချက်များနဲ့တိတိကျကျဝင်ကဖော်ပြပေးတဲ့အတွက်အခုပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဆရာကြီးဒေါက်တာကပ်ချင်းထံအသင်းတော်တစ်ခုအတွက်ကောအေးဝင်ကလေးနှုတ်ဖို့တင်းတော်အနေနဲ့အေးဝင်ကလေးလှုပ်ဖို့ဘယ်လောက်အရေးကြီးတယ်လဲဆိုတာဆရာနည်းနည်းဆွေးနွေးပေးပါအောင်ဆရာဟုတ်ပြီကျေးဇူးတင်တယ်ရှားပေါ်လာတယ်ခုနကြားရအရန်ကောင်းတယ်ကျွန်တော်ခေါင်းရရတယ်ဒီနေ့ကျွန်တော်တို့ဒီကဲတင်ချင်းနော်တရင်ကောင်းပေါ့အဝင်လေးတရင်ကောင်းကကျွန်တော်တို့ဒီအသင်းတော်ဆိုတာကတကယ်ပြောမယ်ဆိုရင်တော့ခရစ်တော်အပြစ်သားတယောက်နောက်သားရောက်ခရစ်တော်မိမိကဲတင်ရှင်ပြီးယုံကြည်လက်ခံတဲ့အခါမှာတိကော73အရာဝိညာဉ်တော်နှစ်ချင်းတည်တော့ခရစ်တော်ကိုယ်ထဲရောက်သွားတယ်ခရစ်တော်ကိုယ်ထဲမှာရောက်သွားတယ်ဝိညာဉ်တော်နှစ်ချင်းပေါ့လားခရစ်တော်ကိုယ်ထဲရောက်သွားတယ်ဒါကြောင့်ယုံကြည်သူတိုင်းဟာခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာခရစ်တော်မိမိကဲတင်ရှင်ပြီးယုံကြည်လက်ခံတဲ့အချိန်က at the moment of his or her salvation ပေါ့နော်ခရစ်တော်ကိုယ်ထဲမှာရောက်သွားပြီအဲ့ဒါမမြင်နိုင်တော့တင်းတော့ပေါ့ invisible မမြင်နိုင်တော့တင်းတော့တကဘာလုံးနဲ့ဆိုင်တော့တင်းတော့ခေါ်တာပေါ့တကဘာလုံးမှာရှိတော့ခရစ်တော်ဝအမှန်တကယ်ရတော့နော် born again ဒုတိယမွေးရှင်ကတော့သူအားလုံးဟာဝိတော်နှစ်ချင်းရပြီးတာဘယ်ထဲမှာခရစ်တော်ထဲမှာရောက်သွားအဲ့ဒါမမြင်နိုင်တော့တင်းတော့မမြင်နိုင်တော့တင်းတော့ပြီးတဲ့ခရစ်တော်ကိုယ်ထဲမှာရောက်တာနဲ့ပြီးသွားပါပြီဆိုဘုရားပြောမလို့ကပတ်တော်မပြောပါဘူးမြင်နိုင်တော့တင်းတော့တင်တို့နိုးတုံးငိုင်းနာမ၌အမိပြုတယ်ငါစီဝေးကြရင်တင်တို့လည်းမှာငါရှိတယ်အဲ့တော့မြင်နိုင်တော့တင်တော့ visible church ပေါ့ local church ပေါ့ကနော်ကျွန်တော်တို့ဒီတန်တော်တင်တော်လေးတွေယုံကြည်သူခရစ်တော်တကယ်ရတော့ယုံကြည်သူစုလာတဲ့အခါမှာမြင်နိုင်တော့တင်တော်ဖြစ်လာတာပေါ့ဒီမြင်နိုင်တော့တင်တော်မလွတ်ဆောင်ရမှာကြတော့ကျွန်တော်တမန်ကျမ်းထဲမှာဖိလိပ္ပိခန်းကြီးလေးတော့ရှိတာပေါ့နော်ကျွန်တော်တို့တမန်တော်ရဲ့သုံးပါးဝရခန်းသားတွေနော်မိသားရပွေးတာတွေပွေးတော့ခဲ့တာတွေနောက်ပြီးတော့ဆုတောင်းပရာပြုချင်းစားပြီးမှပွားတာတွေအဲ့တော့ထဲမှာဒါပေမဲ့ခုဒီနေ့ကျွန်တော်တို့ဒီအသင်းတော်တကယ်အသင်းတော်ခရစ်တော်ချစ်တော်အသင်းတော်နော်အဲ့ဖက်ကန်ကြီးငါးထဲမှာခရစ်တော်ကိုယ်တိုင်ကနော်သူ့တဲ့နဲ့တွင်လောက်ထဆိုတော့ဒီယုံကြည်သူတွေဘုရားချစ်တယ်ဒါကြောင့်ဒီယုံကြည်သူတွေစုဝေးလာတဲ့မြင်နေတော့တင်းတော်အနေနဲ့ရောက်လာတဲ့အခါမှာဒီတင်းတော်ကြီးရဲ့ချက်ကတိတဲ့ချက်တော့ကျွန်တော်တို့တိပါပါနော်အတင်းတော် local တင်းတော်တစ်ပါးရဲ့ကိုယ့်ရဲ့အတွင်းပေါ့အတွင်းထဲမှာဘာလို့ရမလဲဆိုတော့ခုနပြောပြပါပြီနော်တင်းတော်ရဲ့တာဝန်ပေါ့ကွာယုံကြည်တဲ့တင်းတော်ရဲ့အတွင်းတာဝန်ပေါ့ကွာဒါပေမဲ့ကျွန်တော်တို့ဒီမှာ born again ကိုတင်းတော်မှာပါဝင်တော်သူတွေ born again နံပါတ်1ယုံကြည်ဘုရားသားသမီးဖြစ်တယ်ပြီးရင်ဒီဘုရားသားသမီးတွေကိုနှုတ်ဆုတုံရဲ့အရွယ်ကလေးတုံရဲ့အရွယ်လူပြိုအရွယ်အားခင်တဲ့အရွယ်ပေါ့ဝိညာဉ်တက်တာဆင့်ဆင့်ရှောင်းကျတော့လို့ရမယ်နော်ဝိညာဉ်ကိုပတ်တော်နဲ့တုံတင်ပြီးတော့ follow up လို့ရမယ်အဲ့ဒါကြတော့ကျတော့ born again disciple mission ဟိုကမျိုးကအဲ့လိုသူကောင်းနေပြောမယ်ဆိုတော့နမောကာလတော့ကတိုးတွေနွားတွေပေါ့ကွာရှစ်ကောင်တွေပေါ့နော်မွေးပြီးတော့မွေးထုတ်ပြီးတော့ကောင်းကောင်းပြုစုတယ်အကောင်းဆုံးရွေးကြီးလာတဲ့အခါမှာအကောင်းဆုံးရွေးပြီးတော့ zip ပူဇော်ဖို့ပုံပြလာဖြစ်zip ပူဇော်ဖို့အဲ့လိုပဲကျွန်တော်တင်းတော်ထဲမှာကျွန်တော်မွေးထုတ်တဲ့ပေါ့နော်အတင်းသူတင်းတာ born again ယုံကြည်သူတွေကိုကျွန်တော်က born again ဘုရားသားသမီးဆရာနေလူစုတုံငယ်ရွယ်ကလေးတုံငယ်ရွယ်လူပြိုရွယ်တော့ကတိရဟန်ချင်းနေထဲမှာပေါ့နော်လူဖခင်ရွယ်လူပြိုရွယ်ဖခင်ရွယ်အဲ့ဒါအကြီးပင်လာဖို့ခုနပြောတဲ့ဇစ်ကောင်တွေအကောင်ကြီးလာတဲ့ခါမှာဘုရားအတွက်ဇစ်ကောင်
日不做不东看了的。大家就电脑嘛是用起独立过来就肉 mission 拉比就过去了，我们这里马西开始不着急，那一月前呢，这个车过来过来这大个比赛包包，看到不要打的人骗他们吧，看到人拿来特别高，挺不一样的，这大白，不啥比点不一样的，但是比起我我们这里的马西开始 mission logo ဖြစ်တယ် mission logo ဖြစ်တယ်ဒီ mission မှာကျွန်တော်တို့ဘာကြောင့်လို့ရလဲခုနနော်ခုနရှာပုဂ္ဂိုလ်ကိုလည်းပြောပြပါပြီနော်ကျွန်တော်တို့အသင်းတော်ရဲ့ကျွန်တော်တို့ဘုရားပေးထားတဲ့တောင်ကျွန်တော်နိကောခန်းကြီးငါကျွန်တော်ဒီကျမ်းပိုက်ဖတ်ချင်ပါတယ်နိကောခန်းကြီးငါအငယ်39မှာ38နဲ့39ဖတ်မယ်နော်39ခေါ်ဖတ်လိုက်မယ်နော်39ကနေ39လူမီတွေကခရစ်တော်၌ရှိလျက်ပြုပြင်တော်တော်ဖြစ်ပြီးဟောင်းသောယာတို့ဒီပြောင်းလဲ၍ခတ်တင်းသောယာတို့ဒီအဖြစ်ဖြစ်ကြပြီဒါခရစ်တော်၌ပြောင်းလဲသွားတာတို့သူတို့ဖြစ်တော်ဖရာသခင်၏တကူတော်အားဖြင့်ဖြစ်ကြ၏ဖရာသခင်ယေရှုခရစ်အားဖြင့်ငါတို့၏ယံကိုငင်းစေ၍ကိုယ်တော်နှင့်မိတ္တာယဖွင့်စီတော်မူ၏အပြစ်သားတယောက်နော်ဘုရားတကယ်ယံသူဖြစ်တယ်ယောမခန်းကျင်းငယ်30မှာလည်းပြောပါတယ်ငါတို့ဒီယံသူဖြစ်ရပင်တဲ့ဖန်ဆင်းရှင်ယံသူဘဝတော်ရောက်သွားတာဒီသားလေးအပြစ်ရှင်ချင်းတရားရှင်ချင်းခံရမှာပဲဒါရဲ့တော့ဒီနေရာမှာဘုရားကတရားမျှတတော်ဘုရားတန်ရှင်းမြတ်တော်မူတော်ဘုရားဖြစ်အောင်တမကမေတ္တာတော်ရှင်ဘုရားဖြစ်ကြောင်းမေတ္တာတော်ရှင်ဘုရားအနေနဲ့သူ့တဏ္ဍတော်နဲ့ညီဖန်ဆင်းတော်အပြစ်သားတို့အယံချစ်တယ်ဒါကြောင့်သူကဘုရားသခင်နဲ့ကျွန်တော်ပြန်လဲပြီးတော့မိတ္တာယဟုတ်နော် peace နော်ပြန်လဲပြီးတော့ငြိမ်းချမ်းရနိုင်ဖို့ရန်သူ့သားတော်ယေရှုခရစ်တော်ကိုအငယ်ဆက်ဒီမှာဘုရားသခင်ယေရှုခရစ်အဖြစ်ငါတို့ယံကိုငြိမ်းစေ၍ကိုယ်တော်နဲ့မိတ္တာယပွင့်စီတော်မူ၏တဲ့ယေရှုခရစ်တေခံရှားဖြင့်ယံကိုငြိမ်းစေတယ်တဲ့နော်အဖြစ်သားများနဲ့ဘုရားကြားမှာငြိမ်းချမ်းရေးပေါ့သူမိတ္တာယတရားကိုဟောရသောအခွင့်အရာကိုငါတို့၌အပ်ပေးတော်မူ၏နော်အငယ်ဆက်ပေါ်မှာသူတရားဟုမူကားဘုရားသခင်ဒီခရစ်တော်ထဲ၌ရှိနေလျက်လောကီသားတို့ရဲ့ပြစ်များကိုမှတ်တော်မမူယံကုန်ရင်းစီ၍ကိုယ်တော်နှင့်မိတ္တာယဖွဲ့စီတော်မူ၏သူမိတ္တာယတရားကိုလည်းငါတို့၌အပ်ပေးတော်မူ၏အဓိကပြောချင်တယ်သူမိတ္တာယတရားငါတို့နဲ့အပ်ပေးတယ်ငါတို့ဆိုတာကဒီကိုရင်တို့ကြီးတော့ဩဝါဒစာရေးရှင်ပေါလုနော်ဒီတစ်ကောခန်းကြီးတစ်တို့ဖတ်တဲ့ခါမှာကိုရင်တို့မျိုးနဲ့ရှိတဲ့တန်ရှင်းသူများဆက်ဖိုင်ကျွန်တော်ကနေရာနဲ့ကြမှာပြန်ချင်းနေတော့ယုံကြည်တန်ရှင်းသူများလည်းပါလို့တကဘာလုံးနဲ့ဆိုင်တဲ့နှုတ်ဘတ်တော်ပြတာဒါကြောင့်ဒီမှာကိုရင်တို့တင်းတော်ယုံကြည်သူများတမကယုံကြည်သူတိုင်းပြောတဲ့ခါမြင်နေတော့တင်းတော်မှာဆုတဲ့ကျွန်တော်ကခုနအသက်တာပိုင်းပေါ်တော့ပုံမှန်လို့ပို့လေပြီးရင်ရစ်ကောင်လို့ပေါ့ကြီးလာတဲ့ခါမှာဘုရားကိုပစ်ပေါ်တော်ဖို့ရစ်ကောင်တုံးခံတယ်လို့ကျွန်တော်ရဲ့တင်းသူတင်းသားတွေမာစီခိုင်းကျမှုတော်ထဲမှာပါဝင်ဖို့နော်မကြောက်လေဒီအပြစ်သားတွေနဲ့ဘုရားခုနကရန်သူနော်ရန်သူဖြစ်သွားပြီနော်ဒီပြန်လဲငင်းချမ်းရနေဖို့ရခရစ်တော်ဘုရားကလက်ဝါးကားတိုင်းမှာသူ့တက်စတီးပြီးတော့အသွေးသွန်းလောင်းပြီးတော့နော်မိသားရပြန်လဲရနေဖို့ရယေရှုပြလုပ်ပြီးသွားပြီသူ့တက်နဲ့ဒါကြောင့်ဒီတရင်ကောင်းဟာတဲ့ဘုရားရှင်ငါတို့အထားတယ်ဒီနေ့ကျွန်တော်သမရစုဘာရောဝတ်ခုသမရမြန်မာနိုင်ငံသမရဖြစ်ဖြစ်နော်အမေရိကသမရကျုပ်ရှိလာပြီးတော့ပါဝင်တခုခုပေးမယ်ဆိုရင်လောကသမရနော်ဒါတို့ဘုံယူမှာပဲဟာကျွန်တော်ကိုဒီလိုလူများအဲမှာကျွန်တော်ယူပြီးတော့ကျွန်တော်ဒီတာဝန်ပေးတာအမလေးဆိုပြီးတော့ဝန်မြောက်လို့လို့တောင်းဝါချောချင်မှာပဲလူတော်ရတော့ရင်ကောက်ပြီးတော့သမရပူတဲ့ကျွန်တော်တာဝန်ပေးထားတာဒါမဲ့ဒီကအရှင်တကာရဲ့ရှင်ဘယင်တကာရဲ့ဘယင်ပါစင်ရှင်ဖရာကဒီအေဝံဂလိတရားငင်းချမ်းဤတရင်ကောက်အပြစ်သားဘုရားရန်တို့ဘုရားပြန်တဲ့ငင်းချမ်းရဖို့လဲမှာလက်ဝါးကားတဲ့ပေါင်းလက်ခဏနော်ပေါင်းလက်ခဏ
ဆိုတော့ရန်သူဖြစ်သွားတဲ့အပြစ်ကြောင့်ပွဲကွာသွားတဲ့အပြစ်သားနဲ့ဖယားနော်ပြန်လဲပေါင်းစပ်ဖို့ရန်နေဝါကားတဲ့ဖြစ်တော့ဗျာဒီတရင်ကောင်းဟောဖို့ရဒီတောင်းငါတို့ပေးထားတယ်ဘယ်လောက်ဘုံလူရှာကောင်းလဲဒီတရင်ကောင်းကြားတော့သူကယုံတဲ့ခါမှာအပင်ငယ်လွတ်ယုံတာမကနော်ဖန်ရှင်းရှင်ထာဝရဘုရားကိုကူးကွယ်ပြီးတော့ချီးမွမ်းပြီးတော့လောကဆွံ့သွားတဲ့ခါမှာကောင်းကင်ဘုံမှာထာဝရဘုရားကိုကူးကွယ်ထိုက်တော့ဘုရားချီးမွမ်းထိုက်တော့ဘုရားကိုထာဝရချီးမွမ်းမြတ်သူတို့ရတာဖြစ်ဒါကြောင့်တင်းတော်နေနဲ့ကျွန်တော်တို့ယုံကြည်သူလေးတွေ science school ကစကလေးတွေကဲတင်ချင်းကြောဘာနော်ကောင်းဆန်းရှာမတွေကျွန်တော်အမြဲတမ်းပြောတယ်ဒီမှာကျွန်တော်တင်းတော်မှာဆိုရင်ဆန်းရှာမလေးတွေကိုအားပြန်ပုံပြင်းနေနော်ဟိုမောရှိအကြောင်းဒီကောင်းပါတယ်လို့ပြောပါကောင်းပါတယ်လို့ယောသအကြောင်းဒီပြောကောင်းပါတယ်ဒါပေမဲ့တင်ဟန်းသာပြီးအောင်လုပ်နေမလို့ကြက်နေအသက်လက်လာရေးရပါတော့ဒီကလေးလူငယ်ပိုင်းအသက်3နှစ်ကျော်4နှစ်3နှစ်ကျော်လောက်ဆိုခရစ်တော်ကိုတော့သူတို့သဘောပေါက်ပြီးတော့ခေါ်ပြလက်ခံပါတယ်ယုံကြည်လက်ခံနိုင်ပြီလို့ပြောပြရတယ်လို့ဒါကြောင့်ဆိုင်စုကလေးကစကဲတင်ချင်းကြောင့်ပြောကြကြားဖို့ပြောတွင်တင်ကောင်းရှင်းပြဆိုင်စုကလေးတွေကိုလည်းပြီးရင်လူငယ်ပိုင်းကိုလည်းပြောတယ်ပြီးရင်လူငယ်ပိုင်းမှာကျွန်တော်တို့နောက်ပိုင်းမှာလည်းဒီကောင်းစင်လေးနဲ့တော့နော်ကျွန်တော်တို့ဆွေးနွေးဖို့ဒီလူငယ်ပိုင်းမှာဆိုကျွန်တော်တို့တတ်နေကြလို့တော့ခရစ်တော်တကယ်ရတော့သူကဲတင်ချင်းတင်တန်းလို့တယ်ရတော့သူတွေကိုအသက်တာပဲရင်းချင်းအောင်တွင်တင်ပြတယ်ပြီးရင်ကျွန်တော်လူငယ်ကောင်းဆောင်တယောက်အေဝံဂလိဖြာပုံဖက်ပြပြပေါ်လာကျွန်တော်ထွက်ခိုင်းတယ်အပြည့်ကြုံရအောင်ပေါ့ဒါသူတို့ကိုယ်တိုင်ကဝေစာဝေတာပေါ့မောဟတတိဆိုတော့ဝေစာဝေခိုင်းတယ်ဝှဆောင်တဲ့ဆရာကတော့အေဝံဂလိပြဟောတယ်ဟောတဲ့အခါမှာသူတို့ကိုယ်နားထောင်တာပေါ့နားထောင်ရင်အေဝံဂလိပြတယ်လို့ဟောတာပါလားဆိုတော့ကျွန်တော်တို့နေ့အတင်းတော်ကတင်းလို့ဆရာကြီးကောင်းဆောင်ပိုင်ကလည်းလူငယ်တွေကဲတင်ချင်းရပြီးတဲ့လူငယ်တွေကိုပို့တွေ့ပြီးတော့အေဝံဂလိပြဟောနေပေါ့နော်ကျွန်တော်လည်းခရစ်တော်ပြလည်းတပည့်တော်တွေကိုခေါ်တာနဲ့ချစ်ချင်းမရှိလို့လေသူစီမှာ3နှစ်ဝန်ကျင်3နှစ်ကြောပေါ့ကွာနီးခံခဲ့တာပဲဘယ်လိုဟောတယ်လဲဘယ်လိုပြောတယ်လဲဘယ်လိုဆက်ဆံတယ်လဲဆိုတာလက်တွေ့နဲ့သူကညင်စီလာလေဒီမှာနှစ်ယောက်စီလွတ်လိုက်တယ်အဲ့ဒါမျိုးပေါ့နော်လက်ကျင်ခံပေါ့ပြီးရင်ပြန်ခေါ်တယ်အမားပြန်ပြင်တယ်ပြန်လွတ်တယ်လည်းမျိုးပေါ့အဲ့ဒါလေးတွေကိုကျွန်တော်ကကိုတင်းတော်ရည်ရွယ်ချက်လူစုတင်ရတယ်ကလေးတူငယ်လူပြိုရွယ်အဲ့လိုကြည်ပြင်ဖို့တက်တာပိုင်းပြင်းနဲ့မာစီခိုင်းချင်းအမှုထဲမှာနော်ပါဝင်လာဖို့အဲ့ဒါအားပေးပြီးတော့မြေရည်ချက်ထားဖို့စုတောင်းရင်းနဲ့အတင်းတော်စုတောင်းတဲ့ခါတရားကိုကောင်းစုတောင်းပြီးတော့နောက်လာနော်သူတို့ဆက်ပြီးတော့ဘုရားပေါင်းလိုက်ကိုရန်သူတို့ဦးထိတ်ထားပြီးတော့လှုပ်ဆောင်တဲ့တင်းတော်ကအဲ့လိုလုပ်ဖို့အရေးကြီးတယ်ဆိုတာဒီအေဝံဂလိတရားအဲ့ဒါမှလက်ရှိလူကြီးတွေဒါလောက的ခရစ်တော်ဘုရားမကြွလာသေးဘူးအသက်ကြီးပြီဆိုရင်ဒီနေ့ကျန်ဒီလောကကျထွက်သွားတော့မှာပဲအဲ့မှာကိုယ့်ရဲ့နောက်လိုက်ပေါ့နော်ဒီမောတေမမွေးထုတ်တတ်တော့ဘူးဆိုတော့အတင်းတော်ကပြောလို့မရတော့ဘယ်လောက်ကြာခါမလဲပြောလို့မရဘူးဒီမောတေဒီမောတေတချို့ကျွန်တော်မွေးထုတ်ပြီးအဲ့ဒီတရားဟောဖို့အတင်းတော်ဥဆောင်ဖို့အဲ့ဒါလေးကိုတမန်တရားကိုခန္ဓာတမန်တရားဆက်လက်ပြီးတော့ဆောင်တင်ဖို့တို့ကိုထိထားပြီးတော့အာယုံပြုပြီးတော့အတင်းတော်ကိုဆောင်တင်တယ်ဆိုတာအတင်းတော်ကအလေးထားတင်တယ်ဆိုတာဒီတော့ပဲပြောချင်ပါတယ်လို့ပြောတင်ပါတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်အတင်းတော်အတွက်ဧဝံဂလိတရားဟာတိတ်အရေးကြီးတယ်ဆိုတာဆွေးနွေးသွားတဲ့ဆရာကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဆရာကြီးဒေါက်တာဇော်ဘာကနေပြီးတော့နိုင်ငံတနိုင်ငံအတွက်ဧဝံဂလိတရားဟာဘယ်လောက်အရေးကြီးတယ်လဲဆိုတဲ့ခေါင်းစဉ်နဲ့လဲဆရာဆွေးနွေးပြပါဦးခရစ်တော်နာမ၌ဖိတ်ခေါ်ပါရစေဆရာကျေးဇူးတင်ပါတယ်ရှေ့ပိုင်းကဆရာနှစ်ပါးဝေငှပြီးတင်ပြသွားတာအင်မတန်မှခွန်အားရပါတယ်ကျွန်တော်အနေနဲ့နယ်လီလက်တွေ့ပိုင်းစံတော်တာတကပြလို့ရတဲ့နိုင်ငံမှာရှိတဲ့ခရိယာများနိုင်ငံတနိုင်ငံမှာရှိတဲ့ခရိယာအဖွဲ့အစည်းများစီးပွားရေးအဖွဲ့အစည်းပဲဖြစ်ဖြစ်လူမှုရေးအဖွဲ့အစည်းပဲဖြစ်ဖြစ်နိုင်ငံကိုခေါင်းဆောင်နေသောခရိယန်ခေါင်းဆောင်များပဲဖြစ်ဖြစ်
ဝင်ဂေလိတရားဟောကြားခြင်းသည်နိုင်ငံအတွက်အမတာမပဲအရေးကြီးတယ်ဆိုတဲ့အကြောင်းကိုနိုင်ငံတင်ပြဆွေးနွေးလိုပါတယ်အမတာမကြီးမားကျေပြတ်တဲ့ခေါင်းစဉ်ဖြစ်ပါတယ်ပြောစရာလည်းအမတာမများတယ်သို့တော့ကျွန်တော်အတတ်နိုင်ဆုံးချုပ်ပြီးပြောချင်ပါတယ်နိုင်ငံတိုင်းကိုဖျားအသုံးပြုတဲ့ကင်တွယ်တဲ့ဖျားရဲ့ကင်တွယ်ပုံကင်တွယ်လေးဒီအမတာမထူးဆန်းပါတယ်ဒိုင်လာမှာပြောတဲ့အတိုင်းပဲနိုင်ငံကိုအုပ်ချုပ်ဖို့ဘုရင်မင်းများကိုဖျားခန့်တယ်ဖျားကပဲနန်းတက်တယ်နန်းချတယ်ဆိုတဲ့ဟာပေါ့နော်တွေ့ရတယ်ဆိုတော့နိုင်ငံတနိုင်ငံကိုဖျားကကောင်းချီးပေးတဲ့အခါမှာအားလုံးမျှတစွာပေးသောကောင်းချီးကိုနိုင်ငံတိုင်းကခံစားရပေးမယ်လေတမိုင်းကိုလေ့လာကြည့်တဲ့အခါမှာချို့သောနိုင်ငံများသည်ခရစ်တော်ရဲ့ဧဝံဂေလိတရားကိုကျယ်ပြန့်စွာဟောကြားနိုင်ဖို့ဖျားကတကယ်မဟာစီမံကိန်းနဲ့ကျွဲဝသောကောင်းချီးမင်္ဂလာချပေးတတ်တယ်ဆိုတဲ့အကြောင်းကိုပြောပြလိုတယ်ကမ္ဘာသမိုင်းမှာအင်မတန်မှကြီးကျယ်ခမ်းနားခဲ့သောနေမိုးရင်အင်ပါယာဗြိတိန်အင်ပါယာကြီးအကြောင်းကိုနည်းနည်းလေးပြောချင်တယ်British Empire ကြီးစိုးနေတဲ့အချိန်ကာလမှာဒီရှေ့ India company ပေါ့နော် British East Indian company ပေါ့နော်စီးပွားရေးကော်မတီကြီးတစ်ခုရှိပါတယ်အားလုံးသိပါတယ်ဆိုတော့အိန္ဒိယနိုင်ငံမှာ East Indies company နှစ်ခုရှိတယ်တစ်ခုကတော့ Dutch ပေါ့ Dutch လူမျိုးများပိုင်ဆိုင်သော company ကြီးပါအဲ့ဒီမှာလဲခရီးယန် company ဝင်များ company အဲ့ဒီ company ထဲမှာရှိတဲ့လူများကအများစုခရီးယန်များဖြစ်တဲ့အတွက်ဒီအိန္ဒိယမှာဧဝံဂေလိဟောကြားခြင်းကိုအမတမအားပေးပြီးသူတို့အလူငွေလည်းထည့်တယ်သူတို့အဲ့ဒီ company မှာရှိတဲ့ဝန်ထမ်းများကိုနိုင်ကလည်းတကယ်ဧဝံဂေလိဆရာပုံစံမျိုးနဲ့ဧဝံဂေလိတရားဟောကြားတဲ့အခါမှာဘုရားကဒီ Dutch East India Company ကိုအများကြီးပဲကောင်းချီးပေးပါတယ်ဒီနေရာမှာကျွန်တော် prosperity theology နဲ့မမှားစေချင်ဘူးဘုရားကိုယုံလို့ဘုရားကချမ်းသာစေပဲဆိုတဲ့သဘောတော့မဟုတ်ဘူးသို့တော့ကျွန်တော်ပြောချင်တာကဘုရားကသူ့ရဲ့ခရစ်တော်ရဲ့ကယ်တင်ခြင်းဧဝံဂေလိတရားဟောကြားဖို့ရန်အတွက်ဘုရားသည်ခရိယန်ဖွဲ့စည်းများကိုအသုံးပြုခြင်းခရိယာများတဲ့နိုင်ငံများကိုအသုံးပြုခြင်းတာတကအများကြီးရှိတယ်ဆိုတဲ့အကြောင်းကိုပြောချင်တာပါဆိုတော့ဒီမှာဒီ British Empire ကလာတဲ့ British East India Company လည်းရှိတယ်အဲ့ဒီ East India Company မှာအရင်ပွားတဲ့ case တစ်ခုရှိအဲ့ဒါကဘာလဲဆိုတော့ဒီ missionary များကိုခွင့်ပြုလိုက်လို့ရှိရင်အဲ့ဒီမှာရှိတဲ့တိုင်းရင်းသားများကဌာနေတိုင်းရင်းသားများကစုကူအောင်ကြွလာပြီး British များရဲ့ East India Company ကစီးပွားရေးများကြလာနိုင်ချေအများကြီးရှိတဲ့အတွက် missionary များမလှုပ်ရှားကြပါနဲ့လို့ပြောတယ်အဲ့လိုတားဆီးမှုများလည်းပေါ်လာတယ်အဲ့ဒီထဲမှာ Charles Grant ဆိုတဲ့ပုဂ္ဂိုလ်ကထူးခြားစွာသူကတကယ် born again ဧဝံဂေလိအမတာမစိတ်အားထက်သန်သော company ရဲ့လူကြီးပေါ့နော်သူကဘာပြောသလဲဆိုတော့ကလေးကဘာကိုတကယ်နေမွေ empire ကြီးဖြစ်အောင်ကြီးစိုးခွင့်ပေးတာဖရားပါခရစ်တော်ရဲ့ကယ်တင်ခြင်းတရားကိုရရှိသောအင်္ဂလန်နိုင်ငံကခရစ်ယာန်များအင်္ဂလန်နိုင်ငံကိုအုပ်စိုးသောအစိုးရများသည်ဒီကယ်တင်ခြင်းဧဝံဂေလိတရားကိုအားမပေးဘူးမဟောဘူးဆိုလို့ရှိရင်တနေ့ကျရင်အင်္ဂလန်နိုင်ငံကျဆုံးနိုင်တယ်သူဟောခဲ့ပေါ့နော်သူပြောသွားတယ်ဆိုတော့သူကိုယ်တိုင်အမတားမအားပေးတယ်ဧဝံဂေလိလုပ်တယ်နောက်ပြီးတော့ missionary များကိုထောက်ပံ့တယ်သူကိုယ်တိုင်နော် company ကလည်းထောက်ပံ့တယ်အဲ့ဒီ company မှာသူ့ရဲ့အဆိုနိုင်သွားတဲ့အတွက်တော်တော်လေးကိုထိရောက်စွာဧဝံဂေလိဟောကြားနိုင်တယ်သို့တော့နောက်ပိုင်းမှာတက်လာတဲ့ company လူကြီးများကအဲ့ဒါကိုပြန်ပြီးတော့မလုပ်လိုက်ပါလဲဆိုတော့အဲ့ဒီအယူချက်ကိုလုံးဝမှားယွင်းတယ်ဆိုပြီးတော့ပယ်ချလိုက်တယ်နောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့ဒီ British များရဲ့ East India Company ကကျဆုံးသွားတယ်British များရဲ့ East India Company နဲ့အတူBritish Empire တကယ်အားလုံးသိတဲ့အတိုင်းပဲကျဆုံးသွားတယ်ကနေ့ကဘာမှာအင်္ဂလန်နိုင်ငံဘာဖြစ်နေတယ်လဲပေါ့နော်အားလုံးသိပါတယ်ကျွန်တော်ဂျာနယ်များကိုလိုက်ဖတ်ကြည့်တဲ့အခါမှာ article များကိုလိုက်ဖတ်ကြည့်တဲ့အခါမှာအင်္ဂလန်နိုင်ငံမှာတက်နဲ့ဘုရားကျောင်းများဖြတ်ပြီးတော့တခြားဘာသာဝင်များရဲ့ဝတ်ပြုရာဖြစ်သွားတဲ့ဘုရားကျောင်းအများကြီးရှိဆိုတော့ပြပြအဖြစ်တက်နဲ့မှာ30ရှိတယ်လို့ပြောပါတယ်ဒီဂျာမနီနိုင်ငံလည်းမထူဘူး2018ခုနှစ်မှာဒီ Hamburg လို့ခေါ်တဲ့ဂျာမနီနိုင်ငံရဲ့မြို့တစ်မြို့ကအင်မတန်မှကြီးမားခမ်းနားသောဘုရားကျောင်းကြီးက
တခြားဘာသာဝင်များရဲ့ဝတ်ပြုရဖြစ်သွားတယ်ဆိုတော့တခြားဘာသာဝင်များကိုကျွန်တော်နာမည်တော့မပြောတော့ဘူးအားလုံးသိမှာပါတခြားဘာသာဝင်များကိုဒီဖះเจ้าဆောက်ဖို့ထောက်တာဘယ်နိုင်ငံကလဲဆိုတော့ဒီကိုဝိတ်နိုင်ငံကဖြစ်တယ်ကိုဝိတ်နိုင်ငံကဘလောက်ကူတယ်လဲဆိုတော့အပတားမှကြီးမားတဲ့အမောင့်ပါဆိုတော့ဘလောက်ကူတယ်လဲဆိုတော့ဒီယူရိုတန်းကူညီထောက်ပိုက်နော်ဒါသူတို့ရဲ့ဘာသာတရားကိုပြန့်ပွားအောင်ဘလောက်ထိစိတ်အားထက်သန်စွာပါဝင်တယ်လဲဆိုတဲ့ဟာပေါ့နော်အဲ့ဒါကိုတစ်ဖက်မှာဘာဖြစ်နေတယ်လဲဆိုတော့ဂျာမနီနိုင်ငံမှာရှိတဲ့နာမည်ခံခရိယာများကအဲ့ဒါကိုဒီတခြားဘာသာဝင်တစ်ခုရဲ့ဘာသာတစ်ခုရဲ့ဖျားเจ้าဖြတ်သွားတဲ့ဟာကိုဝမ်းသာနေတဲ့လူလည်းရှိကိုယ့်ဘက်ကဒီကဲတင်ချင်းတရားကိုမဟောယုံတာမကလက်မခံယုံတာမကအခြားသောတရားများကိုလက်ခံတဲ့ဂျာမနီနိုင်ငံရဲ့အနေအထားကိုဝမ်းသာစရာပဲဆိုပြီးပြောတဲ့လူရှိတယ်အဲ့ဒီပုဂ္ဂိုလ်ကကျွန်တော်ဖတ်ရတဲ့အခါမှာအင်မတန်မှအားသင့်တယ်အဲ့ဒါကဘာလဲဆိုတော့အဲ့ဒီဖျားเจ้าမဖြတ်ခင်အရင်မှာအဲ့ဒီเจ้าမှာပါစတာလုပ်ခဲ့သောပုဂ္ဂိုလ်ကသူကဘာလုပ်တယ်လဲဆိုတော့ welcome လုပ်တာပေါ့နော်ဒီဘာသာဒီ religion ကိုကျွန်တော်အနေနဲ့တကယ် personal အနေနဲ့ welcome လုပ်ပါတယ်ကျွန်တော် pastor လုပ်ခဲ့ဘူးသောဒီဖျားเจ้าကိုတခြားဘာသာတစ်ခုရဲ့ဝတ်ပြုရာเจ้าအဖြစ်ဆောက်လိုက်တာကိုကျွန်တော်ကြိုးဆိုဝမ်းမြောက်ပါတယ်ဆိုတဲ့စကားပြောတာကိုကျွန်တော်အင်မတန်မှအော်တယ်။ဘာကြောင့်မို့လဲဆိုတော့ဒီမှာကဲတင်ချင်းတရားကိုသူကိုယ်တိုင်နားမလဲပဲနဲ့ဟောလဲမဟောပဲနာမည်ခံခရိယာများကိုနာမည်ခံ pastor အနေနဲ့သူကအဲ့ဒီမှာဥဆောင်ခဲ့တာကိုဆိုတဲ့ဟာလဲသိနိုင်တယ်အင်မတန်မှဝမ်းနည်းစရာကောင်းတယ်။ဆိုတော့ဘာဖြစ်လာသလဲဆိုတော့ခုနကပြောတဲ့အင်္ဂလန်နိုင်ငံမှာဧဝံဂေလိတရားဟောကြားခြင်းဒီ British Empire ခေတ်ကာလမှာရာသောအဖြစ်တကယ်စစ်မှန်သောခရိယာများရှိသလိုနာမည်ခံခရိယာများရှိခဲ့တာပေါ့ဆိုတော့နာမည်ခံခရိယာများကတော့ဒီဧဝံဂေလိတရားဟောကြားခြင်းကိုအားပေးဘူးသို့တော်တကယ်စစ်မှန်တဲ့ born again ခရိယာများကဘုရားအင်္ဂလန်နိုင်ငံကိုချီးမြှောက်တာကဧဝံဂေလိတရားပြန့်နှံ့ဖို့ရန်ဖြစ်တယ်တကယ်လို့ဒါကိုဥပက္ခပြုပြီးဘုရားရဲ့အကြံစီတော်ကိုဝိညာဉ်မျက်စိနဲ့မမြင်ဘဲနဲ့ဒါကိုကျွန်တော်တို့အလေးနဲ့မထားဘဲနဲ့ဒါကိုဥပက္ခပြုမယ်ဆိုလို့ရှိရင်တော့အင်္ဂလန်နိုင်ငံကြဆုံးတဲ့နေ့ရောက်လိမ့်မယ်ဆိုပြီးတော့ born again ဘုရားဆောင်များ missionary များဟောခဲ့တဲ့ဟောကိန်းဒီကနေ့မှတ်နေတယ်အင်္ဂလန်နိုင်ငံတကယ်ဟိုအမတမကြီးမားသောလန်ဒန်မြို့ရဲ့ဖျားကျောင်း900ကျော်ဒီကနေ့ဖြစ်သွားသလဲဆိုတော့အခြားသောဘာသာရဲ့ဝတ်ပြုရာအဲ့ဒီမှာ research ကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာဒီအခြားသောဘာသာဝင်များကတစ်နေ့ကို9ခေါက်ဝတ်ပြုတယ်အမတမစိတ်အားထက်သန်စွာဝတ်ပြုရတာပေါ့နော်ဆိုတော့တကယ်ဝိညာဉ်မျက်စိနဲ့ကြည့်လိုက်တဲ့အခါမှာအင်္ဂလန်နိုင်ငံကတစ်ချိန်မှာဧဝံဂေလိတရားကိုအမတမအတုံခွန်ဆက်ပြုလုပ်ခဲ့သောနိုင်ငံဖြစ်ပေမဲ့လည်းဆက်လက်ပြီးတော့ဧဝံဂေလိတရားဟောကြားခြင်းကိုအားမပေးယုံတာမကကန့်ကွက်တဲ့အနေအထားမှာနောက်ဆုံးအဲ့ဒီကျွန်တော်ပြောခဲ့တဲ့ Charles Grant တကယ်ဟောကိန်းထုတ်ခဲ့တဲ့ဝိညာဉ်မျက်စိကနေကြည့်ပြီးပြောခဲ့တဲ့ဟာကမှန်နေတယ်ဆိုတဲ့ဟာကိုတွေ့ရတယ်ဆိုတော့နိုင်ငံတနိုင်ငံအနေနဲ့ဘုရားကကောင်းကြီးပေးလာပြီဆိုလို့ရှိရင်ဒုတိယမဟုတ်ဘုရားကတာဝန်ပေးတဲ့အတွက်ကောင်းကြီးပေးမှလုပ်မယ်ဆိုတဲ့သဘောတော့မဟုတ်ပေမဲ့လည်းဘုရားကဒီစီမံကိန်းမှာဒီနိုင်ငံတနိုင်ငံလူမျိုးတစ်မျိုးကိုကောင်းကြီးပေးလာပြီဆိုလို့ရှိရင်အထူးသတိထားဖို့လိုတယ်ဧဝံဂေလိဟောကိုဟောရမယ်မဟောလို့ရှိရင်ဆရာကြီးတစ်ပါးပြောတဲ့စကားပေါ့နော်ခရိယာများသူများကိုကောင်းသောတမန်တရားအဖြစ်လွှမ်းမိုးမှုမပြုနိုင်ဘူးဆိုလို့ရှိရင်ကိုကတမန်တရားမဟုတ်တော့အခြားသောတရားတစ်ခုခုနဲ့လွှမ်းမိုးခြင်းခံရလိမ့်မယ်ဆိုရတာပေါ့နော်အဲ့ဒါကိုတွေးရတယ်ဒါကြောင့်မလို့နိုင်ငံကိုအုပ်စိုးနေသောအဆက်မှာရှိသောခရိယာများအနေနဲ့လည်းဒါကိုအလေးနဲ့ထားပြီးလုပ်တဲ့နဲ့ဘုရားပေးတဲ့ကောင်းကြီးမင်္ဂလာကောင်းကြီးပေးသည်ဖြစ်စေမဲ့ပေးသည်ဖြစ်စေတာဝန်ပေးထားတဲ့အတွက်ခင်ဗျားနဲ့ကျွန်တော်ဒီနိုင်ငံနဲ့ခြေပြီးအဖွဲ့အစည်းနဲ့ခြေပြီးလုပ်ရမယ့်လုပ်ငန်းတစ်ခုဖြစ်တယ်နောက်တစ်ခုကျွန်တော်ပြောချင်တယ်နည်းနည်းတော့ရှည်သွားပြီသို့တော့ဒီတစ်ချက်လေးကိုလည်းထည့်ပြောချင်တယ်ဒီလွန်ခဲ့တဲ့နှစ်ပေါင်း40 50လောက်ကဒီတရုတ်နိုင်ငံပေါ့လေဖျက်မဲ့ communism နဲ့တိုးတက်လာတဲ့တရုတ်နိုင်ငံကဘလောက်ပဲစူးစမ်းသူမမီတဲ့နိုင်ငံတွေရှိတယ်အဲ့ဒီအထက်မှာ US ပါတာပေါ့နော် America ပါတယ်ဆိုတော့တရုတ်အစိုးရဒီ communist အစိုးရကဘာလုပ်တယ်လဲဆိုတော့ဒီတရုတ်နိုင်ငံကြီးတိုးတက်အောင်ကမ္ဘာအဆင့်မီနိုင်ငံကြီးဖြစ်လာအောင်
ဒီစီးပွားရေးပညာရှင်များကိုနော်တခြားတိုင်းနိုင်ငံများတိုးတက်နေသောအမေရိကဂျာမနီစတဲ့နိုင်ငံများကိုစစ်လုပ်ပြီးပညာကျော်တင်နေတဲ့စစ်လုပ်ပြီးတော့ research လုပ်ခိုင်းတယ်အဲ့ဒီထက်မှဘာပါတယ်လဲဆိုတော့ဆရာတို့လည်းသိမှာပါဇောက်ရှောက်ဆိုတဲ့တကယ် economist ပေါ့နော်အဲ့ပထမနာမည်ကြီးတယ်ကတိလည်း professor တပါးပါBeijing University မှာသူကိုယ်တိုင်တကယ်ဖျက်မဲ့ပဲအမေရိကရောက်လာတယ်ဆိုတော့သူ့အတွက်သူ့လုပ်ငန်းကဘာလဲဆိုတော့အမေရိကန်နိုင်ငံဘာလို့ခိုင်မာစွာတိုးတက်နေတယ်လဲပေါ့ရိုးဒီတိုင်းပဲကောက်ရုံမီမဟုတ်ပဲနဲ့ပေါ့နော်ကောက်ရုံမီတရံပုံစံမဟုတ်ပဲနဲ့ခိုင်မာစွာတိုးတက်နေတာဘာကြောင့်မို့လဲဆိုတဲ့ဟာကို research လုပ်တယ်ဆိုတဲ့အခါကျတော့သူဘာပဲပြောအမေရိကန်နိုင်ငံအကြောင်းလေ့လာမယ်ဆိုလို့ရှိရင်စံစာဖတ်တဲ့နယ်ဆိုပြီးဖတ်ပါတယ်ဒီ church ဘုရားအကြောင်းလေးလေ့လာနေစံစာဖတ်တယ်စံစာဖတ်တဲ့အခါမှာသူကအမှားချဖို့ဖတ်တာဒီစံစာသည်ယုံတက်တော့စာအုပ်မဟုတ်ဘူးဆိုတဲ့ဟာကို proof လုပ်ဖို့အတွက်ဖတ်ရင်နဲ့နောက်ဆုံးသူပြောင်းလဲသွားတယ်ပြောင်းလဲသွားတဲ့အခါမှာသူခရစ်တော်ကို Calvinist အနေနဲ့လက်ခံပြီးတော့ဘောင်ကင်ဖြစ်လာတဲ့အခါမှာအမေရိကန်နိုင်ငံရဲ့တိုးတက်မှုအခြေခံသည်အခြေခံကြတိုးတက်နိုင်တာကခရစ်တော်ကိုလက်ခံပြီးဧဝံဂေလိတရားဟောကြားခြင်း၌စိတ်အားထက်သန်စွာပါဝင်နေတဲ့နိုင်ငံတစ်ခုဖြစ်တဲ့အတွက်တကယ်နိုင်ငံတော်အစိုးရကချမှတ်တဲ့စီမံကိန်းမဟုတ်ပေမဲ့လည်းအမေရိကန်လူမျိုးများရဲ့ဒီ mission ဟောကိုကြည့်တဲ့အခါမှာအမတမကျေပြန့်စွာသူတို့ကိုယ်တိုင်လည်းယုံကြည်ခြင်း၌နော်စစ်မှန်သောခရစ်ယာန်ဘောင်အကင်ခရစ်ယာန်အနေနဲ့အသက်ရှင်ကြတယ်လို့ခြားသောသူများကိုလည်းဧဝံဂေလိတရားဝေငှရဲ့နဲ့ဒီအမှုတော်မှာပါဝင်နေတဲ့အတွက်ဒီနိုင်ငံကိုဖျားကောင်းကြီးပေးတာဆိုတဲ့ဟာကိုသိလာတဲ့အခါမှာသူဒီတရုတ်နိုင်ငံပြန်သွားတော့ပေါ့နော်တရုတ်နိုင်ငံပြန်သွားပြီးအဲ့ဒီအချိန်ကစပြောင်းလဲလာတဲ့အချိန်ကစပြီးသူဒီတစ်ဖက်မှာဧဝံဂေလိတရားဟောတယ်အဲ့တော့သူ့ကိုနိုင်ငံတော်ကလည်းအသိမှပြုထားတဲ့အတွက်ဒီ Communist Party ရဲ့ဟိုအစည်းအဝေးမှာသူ့ကိုခေါ်ပြီးတော့သူ့ရဲ့စာတမ်းတင်ပြခိုင်းတာရှိတယ်14ကြိမ်မြောက်သူတို့ရဲ့ Communist ဗဟိုပါတီညီလာခံမှာသူဘာတင်သွင်းခဲ့တယ်လဲဆိုရင်ကနေ့တရုတ်ပြည်သည်တကယ်ပဲဖျားအသက်ရှင်တဲ့ဖျားကိုသိဖို့လိုနေပြီကျွန်တော်တို့ရှင်မှာယဉ်ကျေးမှုထုတ်ကြတာမှန်တယ်ဒီ Confucianism နောက်ပြီးတော့lao su ရဲ့တကယ်ကိုจิตတရားစာအုပ်များရှိပေမဲ့လည်းအသက်ရှင်တော်မူသောထာဝရဘုရားရဲ့နှုတ်ကပတ်တော်ကိုလက်ခံမှုအရေးကြီးတယ်ခရစ်တော်ကိုစစ်မှန်စွာလက်ခံတော်သူများလာတဲ့အချိန်ခါမှာတရုတ်ပြည်သည်အခြေခံကြဘုရားရဲ့ကောင်းကြီးခံစားရပါလိမ့်မယ်ဧဝံဂေလိတရားကိုဟောရမယ်ဘုရားရဲ့ချစ်ချင်းမြတ်တာသိကိုသိရမယ်ခရစ်တော်ရဲ့ကယ်တင်ခြင်းတရားကိုမသိတဲ့လူမျိုးများတဲ့နိုင်ငံတွေနော်အမတမစိုးရိမ်စရာကောင်းတယ်ဆိုတဲ့အချက်ကိုသူကိုယ်တိုင်သိပြီးတော့သူကိုယ်တိုင်ဒီ propose ပေါ့နော် propose လုပ်တာကိုတကယ်အကြီးကျယ်ကန့်ကွက်တဲ့လူတော်မရှိပေမဲ့လည်းတချို့ကန့်ကွက်ကြတာပေါ့နော်သို့တော့ဒီနေ့အထိသူသစ္စာရှိခရစ်တော်ရဲ့ကယ်တင်ခြင်းတရားကိုဟောနေတယ်သူပြောခဲ့တဲ့စကားမှာအမတမဒီသူယူစရာခွန်အားယူစရာကောင်းတဲ့စကားအများကြီးရှိပါတယ်ကျွန်တော်ကိုယ်တိုင်လည်းသူ့အကြောင်းဆက်လေ့လာနေပါတယ်သူရဲ့ခံယူချက်ယုံကြည်ချက်ပိုင်းမှာတခြားခံယူချက်မှာကျွန်တော်နဲ့သဘောတူမတူကိုက်မကိုက်စံစံနဲ့ကိုက်မကိုက်ဆိုတဲ့ဟာတော့ကျွန်တော်သိချင်မသိဘူးသို့တော့ကယ်တင်ခြင်းဧဝံဂေလိတရားကိုလက်ခံခြင်းနဲ့တိုက်ပြီးမှာတိုက်သူပြည်သားများကိုခရစ်တော်နဲ့မိတ်ဆက်ပေးရမယ်ဆိုတဲ့အပိုင်းကိုတော့ကျွန်တော်အင်တာမသဘောကျပြီးထောက်ခံတယ်အားလည်းအားပေးပါတယ်ဆိုတော့ဒါတကအများကြီးရှိပါသေးတယ်ဒီနေ့အင်္ဂလန်နိုင်ငံရဲ့အခြေအနေကြည့်မယ်ဆိုလို့ရှင်နော်ဥပမာကျွန်တော်နောက်တစ်ခုပြောချင်ပါတယ်ဒီ Richard Drake ဆိုတဲ့ပုဂ္ဂိုလ်2000ခုနှစ်မှာဒီ American Airlines ပေါ့နော်2000ခုနှစ်မှာflight number ဟောပေါ့63ဆိုတာအမှတ်တမ်းနာပဲကြည့်တယ်လေအမှတ်63ဆိုတဲ့လေကဒီ Paris ကနေ Miami ဘက်ကိုပြန်တက်လာတဲ့ခရီးစဉ်မှာ Richard Drake ဆိုတဲ့ပုဂ္ဂိုလ်ကသူ့ shoes ထဲမှာဘုံထည့်ပြီးဖောက်ခွဲဖို့ကြံစီတော့ပေါ့နော်ဆိုတော့သူဒီဘယ်လာတယ်လဲဆိုတော့အင်္ဂလန်နိုင်ငံသားဖြစ်နေတယ်အင်္ဂလန်နိုင်ငံသားဖြစ်နေတဲ့အခါမှာကျွန်တော်တို့ဒီဝင်းကြီးရရှုထောင့်ကနေသူ့ကိုလေ့လာတဲ့အခါမှာဘာတွေ့ရတယ်လဲဆိုတော့သူ့အဖိုးကခရစ်ယာန်သူ့အဖေကနာမည်ခံခရစ်ယာန်ဖြစ်သွားတယ်သူ့အချိန်ချရောက်တဲ့အခါမှာတော့သူဒီလူဆိုးနာမည်ခံခရစ်ယာန်ရဲ့အိမ်ထောင်မှာရှိတဲ့ဧဝံဂေလိတရားကိုမကြားပဲခရစ်တော်ကိုလက်ခံခြင်းမရှိပဲနာမည်ခံခရစ်ယာန်တွေနဲ့နေခဲ့သောမိဘနှစ်ပါးကနေမွေးဖွားလာပြီးအဲ့ဒီမိဘနှစ်ပါးရဲ့ပြုစုမှုအောက်မှာနော်လမ်းမှန်မရောက်ဘဲနဲ့လမ်းမှားရောက်သွားတဲ့အခါမှာလူဆိုးဖြစ်လာတယ်သူထောင်ထဲမှာရှိတဲ့အချိန်ခါမှာအခြားသောဘာသာတစ်ခုရဲ့စီယုံမှုအောက်မှာသူတို့ရဲ့တရားကိုလက်ခံပြီးတော့ပြောင်းလဲသွားတာသူတို့ပဲပြောင်းလဲသွားတာပေါ့နော်ဆိုတော့ပြောင်းလဲသွားပြီးတော့နောက်ဆုံးကျတော့သူကဒီခရစ်ယာန်များကိုမုန်းတီးသောနှုတ်ကပတ်တော်ကိုဆန့်ကျင်သောသူဖြစ်လာလို့နောက်ဆုံးကျတော့တကယ်အစွန်းရောက်ပေါ့နော်အကြမ်းဖက်သမားဖြစ်သွားတယ်
เราบ้าจ้าโมเลยกันเด็กอังกฤษในงานแต่ใช่น้องก็เอวิงเกลีตาตนาพิวจมาเอ็มตามาเสียชัดต่างเกี่ยวกับอังกฤษในงานนี้แต่ที่ชินเนี่ยเอวิงเกลีที่เขาจะจึงก็เล่มไปดอกเป็นเนี่ยชาโดที่ liberalism แล้วป่าวเนาะที่จันทร์กูตักให้ก็မျိုးတော့ဝါဒဝင်လာတဲ့အခါမှာအဲ့ဒီမှာကြီးစုံမျောပြီးတော့နောက်ဆုံးဧဝံဂေလိတရားမဟောတဲ့နိုင်ငံဖြစ်လာတဲ့အချိန်ခါပါသူတို့ရဲ့နိုင်ငံသားများတွေလည်းဖြစ်စလက်ခဖြစ်လာတော့เนาะခဏတိုက်ပြည်မှာဧဝံဂေလိတရားဟောဖို့အမတမအရေးကြီးတယ်ဘာကြောင့်မို့လဲနောက်တစ်ချက်ကပါလဲဆိုတော့တကယ် human resource ပိုင်းမှာတကယ်အမတမဘုရားကိုချက်တော့ဘုရားကိုချက်ကြောက်ယူသေးတော့နိုင်ငံသားများလာလို့ရှိရင်ဒီနိုင်ငံသည်မတိုးတက်စရာမခိုင်မာစရာအကြောင်းမရှိဘူးမตายရစရာအကြောင်းမရှိဘူး prosperity theology ကိုပြောနေတာမဟုတ်ဘူးတကယ်တရားမျှတသောနိုင်ငံဖြစ်ဖို့သည်ခရိယာများဧဝံဂေလိတရားဟောကြားရတဲ့တစ်ဖက်မှာဝိညာဉ်အတွက်သာဝရကယ်တင်ခြင်းရတယ်လို့လောကမှာရှေ့စဉ်ခါမှာအလင်းနဲ့စားဖြစ်တက်ရှင်ကြတဲ့အခါမှာနိုင်ငံအတွက်လည်းအများကြီးအကျိုးရှိပါလိမ့်မယ်ဒါကြောင့်မလို့နိုင်ငံတစ်နိုင်ငံသည်ဒီဧဝံဂေလိတရားလိုတယ်နောက်ပြီးတော့နိုင်ငံမှာရှိတဲ့ဘုရားကောင်းကြီးကိုခံစားရသောသူများခံစားရမခံစားရတဲ့တော့မဆိုင်ဘူးတော့လေခံစားရတော့သူများကကိုကြီးသတိထားဖို့နော်အဲ့ဒီကောင်းကြီးမှာမနဲ့မျောဖို့နော်အဲ့ဒါကိုကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကျေပြင်းပြဆွေးနွေးပြီးသွားတဲ့အတွက်ဆရာကြီးကိုအထူးပဲကျေးဇူးတင်ပါတယ်နိုင်ငံအတွက်ဧဝံဂေလိတရားအရေးကြီးတယ်လို့မြို့တစ်မြို့အတွက်လည်းအရေးကြီးတာပေါ့နော်ဆရာဥပမာတောတုံဂေါမောရမြို့ဆိုရင်ဖြောက်မှတ်ခြင်းရှိတဲ့သူတွေကိုဘုရားကထောက်ထားပြီးတော့မဖြစ်စည်းဘူးလို့တောင်ပြောသေးတယ်နော်ဆိုတော့မြို့တစ်မြို့အတွက်လည်းအရေးကြီးတာပေါ့နော်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပြောတော့ပြောချင်တယ်ရှေ့မှာဆိုလို့အဲ့ဒီအပိုင်းကိုရောက်တော့ဒါဆရာဖြည့်ဆွတ်ပေးလို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ Reverend Dr. Timothy ကနေပြီးတော့ဧဝံဂေလိတရားအခုကျွန်တော်ဆရာကြီးတွေဆွေးနွေးသွားတာကဧဝံဂေလိဟောဖို့သိအရေးကြီးတယ်အသင်းတော်အတွက်လည်းသိအရေးကြီးတယ်ပြီးရင်နိုင်ငံတစ်ခုအတွက်လည်းသိအရေးကြီးတယ်ဆိုတာကျွန်တော်သိပြီးပြီဖြစ်ပါတယ်ဆိုရင်ဆရာကြီးအနေနဲ့အဲ့ဒီဧဝံဂေလိတရားကိုဘယ်လိုဟောမလဲဘယ်လိုလုပ်မလဲဆိုတာဆရာကြီးအနေနဲ့လည်းဆွေးနွေးပေးပါလို့ဖတ်တော်နာမ၌ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်ကိုအရင်ရှာသုံးဦးဆွေးနွေးသွားတာအရင်ကောင်းပါတယ်နားထောင်လို့မဝပါဘူးကိုနောက်ဆုံးအနေနဲ့ကျွန်တော်နည်းနည်းလေးဆွေးနွေးချင်တာကတော့ what to do with the gospel တရင်ကောင်းဧဝံဂေလိတရားကိုဧဝံဂေလိတရားနဲ့ဘာလို့ရမှာလဲဧဝံဂေလိမြန်မာစကားနဲ့ဗမာစကားနဲ့ gospel ကနမျိုးနဲ့ပြောလို့ရတယ်ဧဝံဂေလိဆိုတဲ့စကားလုံးဟာကျွန်တော်ကြိုက်တယ်ချင်းစကားနဲ့ဆိုရင်ဧဝံဂေလိကိုလုံးဝမရှိဘူး good news ပဲရှိတယ်မြန်မာစကားမှာတော့ဧဝံဂေလိနဲ့တရင်ကောင်းရှိပါတယ်ဆိုတော့ English မှာလည်း gospel နဲ့ good news ရှိတယ်အရင်ကောင်းတယ်လို့အဲ့ဒီ good news တရင်ကောင်း gospel ကိုကျမ်းစာထဲမှာဓမ္မတိထဲမှာ93ခု93ကျင်းပါပါတယ်ဒါတော့အရင်တူတဲ့ a very brief epistle Philippi ဩဝါဒစာအုပ်တော်မှာ9ကျင်းပါပါတယ်ဆိုတော့ gospel ကဓမ္မတိရဲ့အနှစ်သာရလို့ပြောရမလားဘဟုဖြစ်နေပါတယ်ဆိုတော့ဧဝံဂေလိဒီခန္ဓာကြီးကျယ်သောဂုဏ်ချက်တည်ရှိသောစကားလုံးဖြစ်ပါတယ်အင်္ဂလိပ်လိုနဲ့ဆိုရင် it is a very gracious word ခုနရှာခွေတော့ပြောသွားတဲ့အတိုင်းပါပဲဧဝံဂေလိဆိုတာ gospel ဆိုတာကဘာလဲခန္ဓာကြီးကျယ်သောစကားလုံးဖြစ်ပါတယ်အခြားသောဘာသာတွေကတော့ဒီဧဝံဂေလိ gospel ဆိုတာသူတို့မရှိပါဘူးဒီဧဝံဂေလိကတကယ်ထူးခြားတယ် very unique ဘာဖြစ်လို့ဆိုတော့ခရစ်တော်ဖြစ်တဲ့အတွက်ကြောင့်ခရစ်တော်ကအပိသာအလုံးအတွက်အသေးခံတဲ့ကိုယ်စားပြုအသေးခံတဲ့တကြူချင်းခံတဲ့ရှင်ပြန်ထမြောက်တယ်ရှင်ပြန်ထမြောက်ခြင်းကဧဝံဂေလိပါပဲကဲတပည့်တော် apostle တို့ရဲ့
evangeli winga de ayaku jono jansa thema research lou dai le tamana watu ma ji lai ba shin polo winga twa de taya ho de ni ya ma pi tayu taya ho de ni ya ma no Stephen to the hoya taya ho ne ni ya ma Kridori apita mye twe ati khan de so bi ma asuma ta ba a phit lo le Krido apita mye twe ti khan chin ni tring gang evangeli ma ho ba Shin pian cha nyau chin ko be tu ro osa pi ni Chano Korea ga Korea sia diao ne England London ma twi khe ba to ka chano ko mi de la xiao yin ne evangeli so da ba le lo ba phit lo da di mi de le lo Christ died for sinners. Elu pi lai lo ma ho ba shin pian cha nyau chin ba me yani tia ho sia di ga Krido ati khan chin apita mye twe ati khan chin be usa pi ni lo shin pian cha nyau chin ma ho de kha ma tu taya ho de taya di ta ma da taya di ta la ma taku ma pa bu de apostles do de taya di na ku li la lai ba shin pian cha nyau chin ba be ho ba e tamano what to ma shin pian cha nyau chin ga set ta chin ba ba e evangeli ho dai shin pian cha nyau chin ma Yoma over ma searching titi baba. Evangeli di shin pen cha miao chin. Daga ong min chin pi ba. Evangeli di apu dan do sagalong pi de. It is a precious word. Ke tin chin ya do tu along ga di sagalong gu zai ni de jia ba. De jia ba da dia ma e di evangeli ko long wa ma shi ba. De jia ba da ma shin di thong tu di ga song de ti de Shin pian cha miao chin ma shi ba Shin pian cha miao chin ga Krido da hin shi ba Evangeli ga among khan ya de sagalong pi de Satan ga mong de be lau thi mong da le so lo Isaac lo be mong de tai de Satan ga mong de twet jaung tai de twet jaung tu lu ri ko tong pi pi ma Evangeli ko take tai ba ke a tin lo tamai chi de kha ma naingan ta ga Evangeli ho de tu ri ga Satan ga tat de Piat de, mong de tai de, ku ma le elu ba be. Evangeli lau Satan ga mong de ayam shi ba phit lo le. Shin pian cha miao chin pi de, Satan maya ya ta gu ko phit shi nai de aya ta khu ta shi de da ga Evangeli phit de twet cha. Evangeli ri it is a greatly misunderstood word. Adik be kau ma de sakalong pi ba. Ke American Christian ni ga Evangeli adik be ko ta bo ma ba lo. Now go chin a pin should be my evangeli honey. Now prosper young to pig in level prosperity of evangeli the city. Dale a deep bed cow mother sakalong people. Evangeli get in those sakala. Gay, Kuna shall when we know Patwa Jansa. Evangeli the young cheetah miato to a bondu. Get in Sido Pia the king Takuro Pidi. Get in neither winging Tito to attention puya, attention sinai, ayatakuta she the daga, evangeli. Tension to winging the often. The chat the young room of Shiva. Winging Tito to go at that pinito, ayaga evangeli babe. Evangeli and no way ma piata here to go Shiva. Sanchi like. Gay. General shadow alone a dream shima. General good I like Shiva. The Ninjaro Nangan Chad the Nayama. Salvation Campaign Ludeka. Shika Lulio Time, Eddie Lulioga, the Sure Ludi, Tapondi, Luta de Duri, Lu at Luya attack with you, Vima. Ayen tau de Sade Duri, General Lumadi. Eddie Luz Woody go came leader called Wabi Matayanaka, Nakine. Do I me gonna me like a simple gospel credo yashin pian tam yao chin. Conwan jingle, wing habi ma, Jampali pat kalai. Eddie Luzu comes on the Biolado. Kuteti, the cook Canada money. The no Biochin daga, Luzu gule Bioleshi. No, Muishi what the Gama gule Bioleshi. Could be Mima, General Mission at Yoga, Bidian Shane,
3日လုံးဆွေးနွေးတော့3ရက်မြောက်တော်နေလိုက်အဲ့ဒီဘီဒင်ရှာလည်းပြောင်းလဲသွားတယ်ကဲနေရာတိုင်းမှာနိုင်ငံတိုင်းမှာဧဝံဂေလိဟောတဲ့နေရာတိုင်းမှာကျွန်တော်တို့တွေ့မယ်အယက်သမားပြောင်းလဲတယ်နိုင်ငံရေးသမားပြောင်းလဲတယ်ရှိပွဲသမားပြောင်းလဲတယ်နော်လူဆိုးတွေပြောင်းလဲတယ်တခြားအရာအဖြစ်ပြောင်းလဲရှိနိုင်တဲ့စကားလုံးမရှိပါဘူးတရားလည်းမရှိပါဘူးဧဝံဂေလိသာဖြစ်ပါတယ် It is a saving word getting those စကားလုံးဖြစ်ပါတယ်ဆိုတော့အဲ့လောက်ထိမူညက်တဲ့တကူရှိတဲ့နိုင်ငံတနိုင်ငံလုံးကိုတူးတက်ရှိနိုင်တယ်နော်ရွာတစ်ရွာလုံးမြို့တစ်မြို့လုံးလူမျိုးတစ်မျိုးလုံးတူးတက်ရှိနိုင်တယ်အသက်ပြီးနိုင်တဲ့စကားလုံးတရားဧဝံဂေလိကိုကျွန်တော်တို့ဘယ်လိုလုပ်မလဲ What to do with the gospel ဆိုတော့အချက်3ခုလောက်နဲ့ကျွန်တော်နှုတ်ဆက်အနေနဲ့ဆွေးနွေးချင်ပါတယ်ဧဝံဂေလိကိုကျွန်တော်တို့ပင်နှံ့ရှိရမယ်ဧဝံဂေလိကိုဖင်ရမယ်ကဲရှိကရှာကွင်းဝင်အောင်နဲ့ရှာကကျင်းထံကဥစားပြီးမဟောကိုဟောရမယ်ဟုတ်ပါတယ်ဘယ်လိုနည်းနဲ့ပဲဖြစ်ဧဝံဂေလိကိုပင်နှံ့အောင်ကျွန်တော်တို့မတာဝန်ရှိပါတယ်ဖိလိပ္ပိဩဝါဒအခန်းကြီး1အငယ်32မှာရှင်ပေါလုကထောင်ထဲမှာအကျယ်ချုပ်နဲ့ရှိနေတယ်ထောင်ထဲရောက်တဲ့အခါမှာ the furtherance of the gospel ငါ၌ဖြစ်ပြသောအမှုရာတို့သည်ဧဝံဂေလိတရားကိုပူ၍ပင့်ပွားရှိတယ်ထောင်ထဲရောက်ရင်လည်းသူရှိမနေဘူးဧဝံဂေလိကိုပင့်ပွားရှိတယ်ဆိုတော့ဧဝံဂေလိကိုကျွန်တော်တို့မတားရှိရဒီကောအခန်းကြီးကိုအငယ်32ကိုကျွန်တော်ရမ်းကြိုက်တယ်ခရစ်တော်ရဲ့ဧဝံဂေလိတရားကိုရှိတာခြင်းကြောင့်မရှိခြင်းကအရာရာ၌သီးခံကြလို့ဧဝံဂေလိကိုကျွန်တော်မရှိတာရဘူးဘုရားသားသမီးတွေကလုံးဝမရှိတာရဘူးဒါပေမဲ့ဧဝံဂေလိကိုကျွန်တော်တို့ပစတ်အဖြစ်မဟောရင်မပြောရင်မဝင်ငှားရင်ကျွန်တော်ရှိတာရောက်နေတယ်ကျွန်တော်မဟောတတ်ဘူးအဲ့လိုရှိမဲ့နေမဲ့ဒါကရှိတာပဲကျမ်းစာကဧဝံဂေလိကိုမရှိတာပါနဲ့ရှင်ပေါလုကထောင်ထဲအကျဉ်းထောင်ထဲရောက်ရင်လည်းပဲပြန့်နှံ့သွားတာပဲကဲကျွန်တော်တငယ်ချင်းတယောက်ရှိတဲ့ဖလန်ကတော့ရှိပွဲသမားပါအိန္ဒိယကဝတိအကျဉ်းထောင်ရောက်သွားတယ်အကျဉ်းထောင်ရောက်သွားတော့အကျဉ်းထောင်ထဲမှာဟိန္ဒိစကားသင်တခြားဘာသာစကားသင်ဧဝံဂေလိကိုဝင်ငှားရင်ခုနှစ်တွင်းမှာထောင်မှာရောက်တဲ့သူတွေအားလုံးပြောလဲကောင်းတယ်အခုတော့ထောင်ကနေထွက်သွားပြီတသက်ကျွန်းတသက်လုံးထောင်ထဲမှာကြက်မလားလို့လူတွေကထင်ကြပါဒါပေမဲ့ထောင်ထဲရောက်ရင်လည်းဧဝံဂေလိကိုပင့်နှံ့တယ်ဆိုတော့ဧဝံဂေလိပင့်နှံ့အောင်ကျွန်တော်တို့ဘယ်လိုနည်းနဲ့ပဲဖြစ်လို့ရမယ်စာပေအဖြစ်တော်၎င်းရေဒီယိုတယ်လီဗီရှင်းမိဘမဲ့ကြီးဟာကျန်းစာကြောင်းမတန်မရွှင်အဲဒလီကြီးဟာစီယုံအမျိုးပေါ်တယ်ဆိုတော့ဧဝံဂေလိကိုမပင့်နှံ့အောင်မတားရှိရဘူးမလို့ရင်ငွေကြီးရင်ဧဝံဂေလိကိုကျွန်တော်တို့မထောက်ပံ့ရင်ကျွန်တော်တို့တားရှိတာကြာသွားတယ်ဒါကြောင့်မလို့ဧဝံဂေလိအဲ့လောက်ထိမွန်မြတ်တဲ့ကြီးကျယ်ခမ်းနားတဲ့ဂုဏ်တည်းရှိတဲ့အမုန်းခံရတဲ့တကူရှိတဲ့ဧဝံဂေလိကိုပင့်နှံ့အောင်ကျွန်တော်တို့လုပ်ရမယ်ဒုတိယအနေနဲ့ဧဝံဂေလိတရားအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်မလို့ဧဝံဂေလိတရားကိုရှင်ပေါလုကတော့ဟောဖို့ရန်တင်ပြဖို့ရန်ဒါမဟုတ်ပါဘူးဧဝံဂေလိကိုကာကွယ်ရမယ်တိုက်တော်သူကိုချီးပါရမယ်ဖိလိပ္ပိဩဝါဒအခန်းကြီး1အငယ်9ကိုကြည့်လိုက်ပါ defending and confirming the gospel အခန်းကြီး1အငယ်16ကိုတော့ကြည့်တဲ့အခါမှာ I am set the defense of the gospel ဧဝံဂေလိတရားကိုကာကွယ်ဖို့ရန်ချီးပါဖို့ရန်ဖျားသခင်ကငါ့ကိုခွဲခန့်ထားပါတယ်ရှင်ပေါလုကဧဝံဂေလိတရားကိုဟောတာမဟောဘဲနဲ့သူကကာကွယ်တယ် defense လုပ်တယ်ယနေ့တရားဟောရှာတွေကယနေ့ပါစတာတွေက
အခုယုံကြည်သူတွေကအဲဝင်ကလေးလဲမဟောကာကွယ်လဲမကာကွယ်ဘာဖြစ်လို့ကာကွယ်ရမလဲ liberal order လည်းရှိပါသေးတယ် prosperity ချမ်းသာရမယ်ကြွယ်ဝရမယ်အဲ့ဒီအဲဝင်ကလေးရှိပါသေးတယ်မှာယွန်းတော့အဲဝင်ကလေးရှိပါရှင်ဘောလူကအဲဝင်ကလေးလည်းဟောတယ်ကာကွယ်လဲကာကွယ်ပါတယ်မှာယွန်းတော့အဲဝင်ကလေးဟောတော်သူဒီကောင်းကင်တမန်ဖြစ်ရင်လည်းပဲကျင်းချင်းခံမရှိတယ်ကဲရှင်ဘောလူရဲ့အဲဝင်ကလေးကိုကျွန်တော်research လုပ်တဲ့အခါမှာသူကာကွယ်တာပဲမှာယွန်းတော့ဝရကိုသူကာကွယ်တဲ့တိုက်တယ်ကဲကျွန်တော်တို့ယုံကြည်သူအားလုံးအဲဝင်ကလေးပြန်မှန်းတော့လူဒီတာမကကာကွယ်ရတယ်အဲဝင်ကလေးကိုမကာကွယ်ရင်ကျွန်တော်တို့အဲဝင်ကလေးကိုစီးတားတာရောက်နေပါတယ်ကဲတချမ်းသောဩဝါဒကို over emphasize ဦးစားပြီးလွှမ်းရင်စိုက်လွှမ်းရင်မှာယွန်းတော်နေရရောက်နိုင်တာရောက်တတ်ပါတယ်တန်ရှင်တော်ဝင်တော်ကြောင့်နော်တခြားသော doctrine တွေကို over emphasize လုပ်ရင်တော့နော်အနည်းအကျဉ်းမှာယွန်းတဲ့နေရရောက်လိမ့်မယ်ဘောဝါစာကဘလို့ပြောတယ်လဲဆိုတော့အဲဝင်ကြီးလေးကိုဦးစားပြီးလို့ over emphasize ဆိုတာမရှိနိုင်ဘူး over emphasize လုပ်ကြည့်ရ over emphasize လုပ်လေကောင်းလေကောင်းချီခံစားလေဖြစ်ပါတယ်ကျတော့အဲဝင်ကြီးလေးကိုဦးစားပြီးကိုပြရမယ်နောက်ဆုံးအနေနဲ့ gospel ကိုအဲဝင်ကြီးလေးကိုကျွန်တော်တို့ကျင့်သုံးရမယ် we are to live the gospel ကျွန်တော်တို့အသက်တာဖြင့်အဲဝင်ကြီးလေးကိုအသက်ရှင်ရမယ်အဲဝင်ကြီးလေးနဲ့ကိုက်ညောင်ကျွန်တော်တို့အသက်ရှင်ရမယ်ဖိလိပ္ပိဩဝါဒအခန်းကြီး1အငယ်29မှာOnly let your conversation be as it become the gospel of Christ. Evangelion နဲ့ထိုက်တန်စွာပြုမှုနေထိုင်ကြလို့ကျွန်တော်ပစာအပြင်ဟောတယ်ဒါပေမဲ့ကျွန်တော်အသက်အတာကျွန်တော်အသက်တာမှာပုံသက်တည်မရှိဘူးဆိုရင်ကျွန်တော်သက်တာမှာ Evangelion မရှိဘူးဆိုရင်ဒါက Evangelion ရှိတာတာရှိတာကြာနေပါတယ် Evangelion ကိုကျွန်တော်ပင်နှံလို့ရမယ် Evangelion ကိုကာကွယ်ရမယ် Evangelion နဲ့ထိုက်တန်စွာပြုမှုကျင့်သုံးရမယ်ကျွန်တော်အဲဝင်ကြီးလေးကိုဘယ်လိုလုပ်ရမလဲပြန်နှောင်လို့ရမယ်ကာကွယ်ရမယ်အဲဝင်ကြီးလေးနဲ့ထိုက်တန်စွာအသက်ရှင်ရမယ်နောက်ဆုံးအနေနဲ့ယေရမိခန်းကြီး40နဲ့8အငယ်30ဖတ်ချင်ပါတယ်ထာဝရဘုရားရဲ့အမှုတော်ကိုကျူးစာ၍မဆောင်တော်သူဒီကျင့်ဆက်ခြင်းကိုခံစေကဲကျွန်တော်တို့အဲဝင်ကြီးလေးရှာတွေကကျူးစာရဲ့အဲဝင်ကြီးလေးကိုမလို့ဆောင်ဘူးဆိုရင်ကျမ်းစာကကျင့်ဆက်ခြင်းခံပါစေလူအသက်ကိုမတတ်ပဲမိမိသားကိုတင်းကျင်တော်သူဒီကျင့်ဆက်ခြင်းကိုခံစေဒီမှာကဒါဆိုတာကနှုတ်ကပတ်တော်ထားပါတော့အဲဝင်ကြီးလေးထားပါတော့အဲဝင်ကြီးလေးကိုမဟောပဲနဲ့ပြနှောင်းတော့မလို့ပဲနဲ့ဒီတိုင်းပဲအဲရှိနေတယ်ဆိုရင်ကျင့်ဆက်ခြင်းခံပါစေကျွန်တော်ကျမ်းစာထဲမှာတွေ့ရပါတယ်ဘုရားသခင်ကောင်းချီးပေးပါစေကျေးဇူးတင်ပါတယ်အာမင်ကျေးဇူးတင်တယ်ဆရာဧဝံဂေလိရဲ့တန်ဖိုးဧဝံဂေလိရဲ့တကိုးဘယ်လောက်အရေးကြီးလဲဆိုတာဝေငှသက်သေခံပေးတဲ့အတွက်ဆွေးနွေးပေးတဲ့အတွက်ဆရာကိုအထူးပဲကျေးဇူးတင်ပါတယ်ဒီကနေ့ညပါဝင်ဆွေးနွေးသွားတဲ့ဆရာအားလုံးကိုတကယ်ပဲကျေးဇူးတင်ပါတယ်မှန်ပါတယ်ဧဝံဂေလိတရားဆိုတာမယုံကြည်သူတွေအတွက်သိပြီးတော့အရေးကြီးပါတယ်ယောမ30မှာမဟောရင်ဘယ်လိုကြားမလဲတဲ့မကြားရင်ဘယ်လိုယုံမလဲတဲ့မယုံရင်ကဲတင်ချင်းဘယ်လိုရောက်နိုင်မလဲတဲ့ဒါကြောင့်မယုံကြည်တွေအတွက်ကျွန်တော်တို့ဧဝံဂေလိဟောဖို့ရန်အတွက်သိပြီးတော့အရေးကြီးပါတယ်ပြီးရင်ယုံကြည်သူအသက်တာလဲဖယားသခင်ရွေးကောက်ကဲတင်ထားတာကဖယားဘုန်းတော်ထင်ရှားဖို့ဖယားရွေးကောက်ထားတယ်1ကော6:20မှာဖယားပိုင်တဲ့သင်တို့ရဲ့ကိုယ်ခန္ဓာနဲ့စိတ်ဝိညာဉ်အပြင်ဖယားသခင်ရဲ့ဂုဏ်တော်ကိုထင်ရှားစေပါဆိုပြီးဖယားကဂုဏ်တော်ကိုထင်ရှားစေဖို့ကျွန်တော်တို့ကိုရွေးဝယ်ကယ်တင်ထားတာဖြစ်ပါတယ်ယောဟန်ကျမ်းအခန်းကြီး1မှာအန်ဒရေရဲ့အသက်တာလေးကျွန်တော်သိပြီးတော့ခွန်အားရပါတယ်သူ့ရဲ့အသက်တာကတာမန်ထွတ်တော်နဲ့လေးပြပြီးတော့
ပြီးတဲ့အခါမှာဒီလိုမနေပါဘူးသူ့ရဲ့အကိုပီတာကိုပေတရုကိုယေရှုခရစ်တော်နဲ့မိတ်ဆက်ပေးလိုက်တယ်သူလုံနိုင်တာကအကြီးကြီးမဟုတ်ပါဘူးသေးကလေးပါသေးသေးကလေးဖြစ်တော်လဲသေးသေးကလေးအလုတ်ကိုသူလှုပ်ဆောင်သွားတယ်ကိုယေရှုခရစ်တော်ဖခင်နဲ့မိတ်ဆက်ပေးလိုက်တယ်ဒါဟာခုနဆရာပြောတဲ့အင်္ဂလိပ်တရားရဲ့တကိုးပါပဲပြောင်းလဲသွားတယ်ပေတေကုတ်ပွဲနေရောက်လာတဲ့အခါမှာပေတရုအပြင်လူ3000တော့ပြောင်းလဲသွားတယ်ပေတရုရဲ့အလုတ်ဟာနော်တကယ်ပဲဒီအန်ဒရေကနေစပြီးတော့မွေးလိုက်တဲ့အေးဝင်ကတကယ်ပဲကြီးစွာတောက်လောင်သွားတယ်ဆိုတာတွေ့ရပါတယ်ဒါကြောင့်ယုံကြည်သူချင်းစီရဲ့အသက်တာအတွက်လဲတကယ်ကိုမှအရေးကြီးသောအရာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်နောက်ပြီးတော့ခုနဆရာပြောသလိုအသင်းတော်ကလည်းသိပြီးတော့အရေးကြီးပါတယ်2013ခုနှစ်မှာအမေရိကန်နိုင်ငံမှာဖျားကြောင်ပေါင်းအလုံး60ကျော်လောက်ပိတ်သွားတယ်လို့သတင်းစာမှာဖတ်လိုက်ရတယ်တကယ်ဝမ်းနည်းစရာကောင်းပါတယ်ဒါကဘာဖြစ်လဲဆိုတော့အေးဝင်မလုံလို့ဖြစ်ပါတယ်ကျွန်တော်1989နှစ်ပေါ့နော်ကျွန်တော်မကွေးတိုင်းပခုတ်ကူမြို့မှာကျွန်တော်သာသနာပြုအနေနဲ့သွားခဲ့ပါတယ်တချို့နေရာမှာမြေအသင်းတော်ကပိုင်တဲ့မြေကွက်ဖြစ်တယ်ဒါပေမဲ့အဲ့ဒီအသင်းတော်လည်းမရှိဘူးအသင်းသားလည်းမရှိဘူးအဆောက်အဦလည်းမရှိဘူးမြေနေရာပဲကျန်တယ်ဒါဘာကြောင့်လဲဆိုတော့အေးဝင်ကြီးမလုံလို့ဖြစ်ပါတယ်ကဘာဦးကျမ်းကနေဗျာဒိတ်ကျမ်းအထိဖခင်ကလူကိုကယ်တင်ခြင်းအလုပ်ပဲလုပ်တယ်အဲ့ဒီကယ်တင်ခြင်းကတော့အေးဝင်ကြီးနဲ့ပဲညံပွားပြီးတော့လူကိုကြားသိစေတာဖြစ်တယ်အဲကြောင့်မလို့ဖခင်ရဲ့ရည်ရွယ်ချက်ဖခင်ရဲ့အကြံစီလူအပေါင်းကကယ်တင်ခြင်းကိုရောက်ဖို့ဘုရားအလိုတော်ရှိတယ်ဆိုတာဒီအေဝံဂေလိတရားအားဖြင့်ပဲဖြစ်တယ်။ဒါကြောင့်ယေရှုကိုယ်တိုင်ဟောတယ်တမန်တော်တွေအားလုံးဒါတွေကိုပဲဟောတယ်။ဒါကြောင့်ကျွန်တော်တို့ခရိယာမှန်ရင်ယုံကြည်သူမှန်ရင်ဖျားသားမှန်ရင်ဒါကျွန်တော်တို့မလုပ်လို့မဖြစ်ဘူးမဟောလို့မဖြစ်ဘူးတကယ်ပဲအရေးကြီးတယ်။အဲ့ဒီအရာကိုလှဆောင်ခြင်းအပြင်ခုနဆရာကြီးဒေါက်တာစောပါပြောသလိုပေါ့နော်။တကယ်ပဲမြို့တစ်မြို့လဲကောင်းကြီးဖြစ်တယ်။လူမျိုးတစ်မျိုးအတွက်လဲကောင်းကြီးဖြစ်တယ်။ကောင်းကြီးလိုချင်လို့တော့မဟုတ်ဘူးအဲ့ဒီအေဝံဂေလိအထဲမှာကိုကကယ်တင်ခြင်းနဲ့အတူကောင်းကြီးကပါပြီးသားဖြစ်တယ်အဲ့ဒါကြောင့်လို့အဲ့ဒါကိုဟောပြောဝင်ငတ်တော်အပြင်ဘုရားသခင်ကအဲ့ဒီအေဝံဂေလိထဲမှာကောင်းကြီးပေးနေတဲ့ကောင်းကြီးဖြစ်သွားတယ်ဒါကြောင့်မလို့နိုင်ငံတစ်ခုအတွက်လည်းလူမျိုးတစ်ခုလည်းအရေးကြီးတဲ့အရာဖြစ်တယ်ဒါကြောင့်ရှုပ်ဘာပြောလဲတင်တို့သွား၍လူတကားလူမျိုးတကားလူတိုင်းနော်ကျွန်တော်တို့ချို့အမေရိကန်ခရစ်ယာန်ပေါ့ခုနဆရာကြီးပြောသွားတဲ့အထက်မှာအမေရိကန်ခရစ်ယာန်ဆိုတာပါတယ်တကယ်ပဲအမေရိကန်ခရစ်ယာန်အတွက်လည်းဧဝံဂေလိတရားကအရေးကြီးတာပဲဘာဖြစ်လို့လဲဆိုတော့သူတို့သိရင်ဘယ်သွားမလဲဆိုတာသိမှမသိတာဘူးဒါကြောင့်သူတို့အတွက်လည်းတကယ်ပဲပြောပြဖို့လိုအပ်တယ်ဂျွန်ဝက်စလီကတော့ဗာပြောဘူးလဲဆိုတော့ယေရှုမရှိတဲ့နှလုံးသားဟာကျွန်တော်တို့ရဲ့သာသနာပြုနယ်မြေဖြစ်တယ်အဲကြောင့်ယေရှုမရှိတဲ့သူခရစ်ယာန်ပဲဖြစ်ဖြစ်ဘာသာဝင်ပဲဖြစ်ဖြစ်ကျွန်တော်တို့ကဧဝံဂေလိဆိုတဲ့ကယ်တင်ခြင်းကိုတကယ်ဝေငှရမှာဖြစ်တယ်ဒီလိုဝေငှမှသာလျှင်ဘုရားသခင်ရဲ့နော်မင်္ဂလာဘုရားသခင်ရဲ့ထူးခြားမှုတကယ်ပဲဖြစ်လာမယ်ဆိုတာကျွန်တော်အနေနဲ့အဆုံးသတ်အနေနဲ့ပေါ့နော်ဆရာတို့ဆွေးနွေးသွားတဲ့အပေါ်မှာထပ်မံပြီးတော့ပြည့်စွက်ချင်ပါတယ်ဒါကြောင့်အစီအစဉ်ကိုနားထောင်တဲ့ဓမ္မမိတ်ဆွေများအားလုံးလဲတကယ်ပဲကိုယ်တိုင်လဲကယ်တင်ခြင်းမရသေးဘူးဆိုရင်ကယ်တင်ခြင်းတကယ်လေ့လာခံယူဖို့ပြီးရင်ရရှိပြီးပြီဆိုရင်လဲထပ်မံပြီးတော့ခုနဆရာဒေါက်တာပြောသလိုပဲအသက်တာအပြင်ပုံတက်သည်အသက်ရှင်ဖို့ပြီးရင်နှုတ်အပြင်ဖြစ်စေကျွန်တော်တို့ပြောပြီးတော့ဝေငှအသင်းတော်အပြင်ချင်းအပြင်လှုပ်ဆောင်ကြဖို့ဖြစ်တယ်ဆိုတာအချုပ်အပြင်ထပ်မံပြီးတော့တိုက်တွန်းလိုပါတယ်ဆွေးနွေးသွားတဲ့ဆရာကြီးကိုကျေးဇူးတင်တယ်ဖိတ်ခေါ်တာကိုလက်ခံပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ဆရာကြီးများကိုဘုရားသခင်ကောင်းပေးပါစေဒီအစီအစဉ်ကိုကြားနာတဲ့ဓမ္မမိတ်ဆွေများအားလုံးလည်းဘုရားသခင်ကောင်းကြီးပေးပါစေလို့ဆုတောင်းပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်